Along may minglava, in and Emma, Yazkin Jesus Jack, tomorrow alone Nutra, Doc, Pizo Jack, Yazkin Jesus Chima Mare, Alongo, Kanji the Kapu, sitting on the York, Yale Josuvare, Canale, Susinetu, Chinai Alongo, Saka and Javazu, Midaraship Publish of the Piazki, in the network which is to my Russian Bishop Bezo Nitico Kazaya, the Jaco which is to my Russian Piazki, Lime of Marcrosia, William Nidota Milk today, as a Lady Christian Pia County Biruba, Chimajisaka, Chimasai, Nagwada Kuropia, Lozo County BDP, County Bamijao, Ishupia, the Maramana Sakai, and Java Piazki. Amen. Amen. Piazki, Jisugo, go to bed. Chimamare, John Line, Chia, and the kettle. Neneba no jala, no coloba, a danazo, chain teacher, son or lobimele, lia, chilo, mea, shena, bono, Guru Piachi Suroja, simply bale, Piachinama, dai bonchi basi, a do power second sheet of Dumia Alo, Menglava, Lutazona, and Hiduga Midasu, Mengalava, Machumaye, good morning, Ba, Piachin Talon to become cheap basi, Chimo, Mengalava. Siko nine, no? Piashin County Bibasi, to the Gua Coco Yadocha, Pia Chisuro, Tube, Chimama, the Senator Usapatama, Tiso, Chimaya, Alumeno, near Chimame, so the Senator to the Gua Chimaya. Uropia, Bede County, Yago. Ya ya alongo senza chile chimwa lo le mso nai ba pyo pya lo le mko nai bu the shin the yue ko ro go mye chimwa me ko ro pya be de kaung ji nya go ye twa chi lai Ya ya alongo senza chile chimwa lo le so le ba pyo pya lo le mko nai bu the shin yue ko ro go mye chimwa me mye chimwa me a chain dai ma chimwa me Ya ya aloha Jesus your belly Let go yen chimame Kako yen chimame Deshin the way Korogo nye chimame Mierame chimame Mierame chimame A chain dai ma chimame Ya ya aloha Jesus your belly Let go yen chimame Kako yen chimame Deshin the yue Korogo mye chimame Deshin the yue Korogo mye chimame Hallelujah. That's in the John Pia the Kingo. Chimwan Bube Pipare, Chimwan Tide Pia, Google Tide Pia, two Piat Nama Tayo Bonchi Lie, Mengala Shibasi, Jorubono, Sudan Jim Humia, Madwagema, a two to Guabo, no John Nugubatoli, Lila, Ya Nugubatogan, Nane, John the Fashion Popale Ya, Kwaya Yaligu, Pian Lebidoma, Winga. Abijana Pipale, Tudanchen, Canyon Nasene Chop, and Nasa Chop, Nasa Combo, no Canino Gubato, or Sidi a dying Lujon Gauzeli, beat Hara Pipale, Tudanchen, Canyon Nasene Chop, and Nasa Chokani, Nasa Coneti Tabame,
အညိုးထားခြင်းကိုလှည့်စားခြင်းအပြင်ဝတ်ထားသောသူဤဒုစရိုက်အပြစ်သည်ပရိသတ်ရှိမှထင်ရှားလိမ့်မည်တွင်တူသောသူသည်မိမိတွင်ထဲသို့ကျလိမ့်မည်ကြောက်ကိုလိမ့်သောသူအပေါ်သို့ထိုကြောက်သည်ပြန်၍လိမ့်လိမ့်မည်ကနေ့နှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းကိုဘုရားသခင်တစ်တဖန်ထားလောင်းရထုပဲကောင်းချီးပေးပါစေကျွန်တော်တို့ဘုရားသားသမီးပြည်သားစွာနဲ့အသက်ရှင်ဖို့ဘုရားသခင်အလိုတော်ရှိတယ်အဲ့ထဲမှာလည်းယေရှုတော်အဖြစ်ကျွန်တော်အားလုံးလိုက်နာရတယ်ဆောင်ရွက်ရတယ်ပါဝင်ရတယ်ချီးမွမ်းရတယ်စက္ကပ်ရတယ်ဘုရားရှင်ယေရှုတော်ကြီးပါတယ်အညှိုးထားခြင်းဆိုတာကျွန်တော်အသက်တာမှာမရှိဖို့ကလေးစားချီခြင်းဆိုတာကျွန်တော်အသက်တာမှာမရှိဖို့ဘုရားသခင်အလိုတော်ရှိတည်တာမကတမန်ကျမ်းစာကဘာပြောလဲဆိုတဲ့ခါမှာတော့တွင်တူသောသူသည်မိမိတွင်ထဲသို့ကျလိမ့်မည်ပေါ့နော်သူများဒုက္ခရောက်အောင်လောက်တတ်တဲ့သူရဲ့အသက်တာကသူ့အနေသူပဲသူကိစ္စသူ့အတူအဆုံးတတ်သွားပါလိမ့်မယ်ကျမ်းစာကပြောနေတာဖြစ်တယ်တွင်တူတဲ့သူကသူ့တွင်ထဲကိုပဲသူ့အတူပြန်ကြရလိမ့်မှာဖြစ်တယ်ကြောက်ကိုလှိမ့်တဲ့သူကအဲ့ဒီကြောက်ကသူ့ကိုပြန်ပြီးလိမ့်မယ်တဲ့သူတစ်ပါးအတွက်ဒုက္ခဖြစ်စေတဲ့သူကအဲ့ဒီဒုက္ခကသူ့ရှိကိုပဲပြန်လှည့်လာလိမ့်မယ်တဲ့ဟာမန်တို့မော်ဒကဲတို့အကြောင်းလဲကျွန်တော်တို့ဖတ်ခဲ့တယ်အရာသိတယ်ပေါ့နော်ဟာမန်ကမော်ဒကဲအတွက်ပေါ့နော်လေဆွဲတိုင်ကြီးကိုပြင်ဆင်ထားတယ်ဒါပေမဲ့ပြင်ဆင်ထားတဲ့တိုင်ပေါ်ကိုသူကိုယ်တိုင်ပြန်တက်သွားရတာဖြစ်တယ်သူကတော့မော်ဒကဲကိုချိတ်ဆွဲမယ်ဆိုပေမဲ့နောက်ဆုံးသူ့ကိုချိတ်ဆွဲเสียအကြောင်းပြန်ဖြစ်သွားတယ်ဆိုတာကိုတွေ့ရတယ်ဘာကြောင့်လဲဆိုတဲ့အခါမှာသူတစ်ပါးပေါ်မှာမကောင်းတဲ့စိတ်ရှိတယ်ဒုက္ခပေးခြင်းတဲ့စိတ်ရှိတယ်အပြည့်ရှင်းပြမယ်ဆိုတဲ့စိတ်ရှိတယ်သူစိတ်ရှိတဲ့အရာကိုသူကိုယ်တိုင်ကပြန်ပြီးတော့မှခံစားသွားရတယ်သူကိုယ်တိုင်ကအဲ့ဒီမှာနောက်ဆုံးအဆုံးသတ်သွားရတယ်သူမိသားစုဒီပင်နဲ့ချမ်းသာရာအခွင့်မရခဲ့ဘူးဆိုတာနားလည်ရတယ်ပေါ့နော်ဒါကြောင့်ကျွန်တော်အားလုံးရဲ့အသက်တာမှာခဏနှုတ်ကပတ်တော်ကတွင်တူသောသူဒီမိမိတွင်တဲ့သူကြလိမ့်မည်ပေါ့နော်ကိုယ့်ကိုကြပါစေဆိုပြီးသူများတွင်တူရင်ကျွန်တော်ဆိုရင်စရာမလိုပါဘူးသူတွင်ရသူ့အတွက်ပဲဖြစ်လိမ့်မယ်အရေးကြီးတာကိုကသာသူများအတွက်သွားပြီးတော့မှကြပါစေဆိုတွင်မတူမိဖို့ရန်အတွက်အရေးကြီးတာဖြစ်တယ်သူများကိုယ့်ကိုကြောက်နေတခါလဲလိမ့်ပြီးပြီးသေးပါစေဆိုလှိမ့်လိုက်ရင်လည်းကြောက်စရာအကြောင်းမရှိဘူးအဲ့ဒီကြောက်ကလိမ့်တဲ့သူပေါ်ပဲပြန်ရောက်သွားလိမ့်မယ်ကျွန်တော်တို့ကသာသူများပြပါစေဆိုပြီးတော့မှကြောက်ကိုမလိမ့်မိဖို့ရန်လိုအပ်ပါတယ်။ဘာကြောင့်လဲတမန်ကျမ်းစာကကိုဆိုင်တဲ့အရာကကိုယ်တိုင်ပဲပြန်လဲရင်ဆိုင်ရတယ်ပြန်ပြီးတော့မှခံစားသွားရမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဘုရားသခင်ကိုယ်တိုင်ကတရားသူကြီးဖြစ်တယ်။ကျွန်တော်တို့ကဘုရားနေရာမှာဘယ်သူမှဝင်ရောက်ပြီးတော့မှနေရာယူခွင့်မရှိဘူး။သူကတရားစီရင်ပိုင်တဲ့ဘုရားသခင်ဖြစ်တယ်။ပြုတဲ့အတိုင်းအကျိုးအပြစ်ကိုပြင်ဆင်ပေးတတ်တဲ့ဘုရားသခင်ဟုတ်တယ်ပေါ့နော်။ဒါကြောင့်သူ့ကိုပဲကျွန်တော်တို့ကအမိတကယ်ပြုပြီးတော့မှဘဝအသက်တာမှာအကောင်းဆုံးဘုရားအလိုတော်နဲ့အညီရှောင်လန်းသွားဖို့မှတပါးတခြားမရှိပါဘူး။သခင်ယေရှုခရစ်တော်ဘုရားရှင်ကိုယ်တိုင်လူလောကမှာလူစားတိခံပြီးတော့မှသူလာတဲ့အခါမှာဂေသရှင်မဥယျာဉ်မှာသူဆူတောင်းနေတယ်။အဲ့ဒီအခါမှာသူ့ကိုဖမ်းဖို့ရန်အတွက်ပေါ့နော်ယူဒရှကာယုကဥဆောင်ပြီးမှရန်သူတွေကသူ့ရှိကိုလာကြတာဖြစ်တယ်ပေါ့နော်ရှမသက်ခန်းကြီး26အငယ်51ကနေ54မှာကျွန်တော်ကြည့်တဲ့အခါမှာထိုအခါယေရှုနှင့်ပါသောသူတစ်ယောက်သည်လက်ကိုဆန့်၍ဓာတ်ကိုဆွဲထုတ်ပြီးလျှင်ယေဘရဟိမင်း၏ကျွန်တစ်ယောက်ကိုခုတ်သဖြင့်နှရွက်ပြက်လေ၏ယေရှုကလည်းတင့်ဓာတ်ကိုသူ့နေရာ၌ပြန်ထားလော့ဓာတ်ကိုကင်သောသူရှိသမျှတို့သည်ဓာတ်ဖြင့်ဆုံးရှုံးခြင်းသို့ရောက်ကြလိမ့်မည်ယခုပင်ငါအဘကိုငါတောင်းနိုင်သည်ကို၎င်းတောင်းလျင်ကောင်းကင်တမန်12တက်မကငါထံသို့ဆေလွတ်တော်မူမည်ကို၎င်းသင်သည်မထင်သလိုတဲ့ပေါ့နော်ဒါကြောင့်အောက်မှာဗာဆက်ရည်တို့ဖြစ်လင်ဤသို့သောအမှုတို့သည်ဖြစ်ရမည်ဟုသောကြမ်းချက်သည်အဘယ်သို့ပြည့်စုံရအံ့ဤဟုမိန့်တော်မူ၏သခင်ယေရှုခရစ်တော်ကိုလာဖမ်းတဲ့အခါမှာခရစ်တော်နဲ့တူပါသောသူတစ်ယောက်ကလာဖမ်းတဲ့သူကိုဓာတ်နဲ့ကောက်ခုတ်ပြစ်လိုက်တာပေါ့နော်တခါလဲနရွက်ပါပြတ်ထွက်သွားတယ်ယေဘရဟိမင်းပေါ့နော်သခင်ယေရှုခရစ်တော်ကမင်းသားကိုမပြန်သိမ်းလိုက်ပါနော်ခရစ်တော်အာမပေးဘူးမင်းသားကိုမင်းပြန်သိမ်းလိုက်ပါလေဓာတ်ကန်တဲ့သူကဓာတ်နဲ့ပဲပြန်ပြီးတော့မှဆုံးရှုံးရလိမ့်မယ်ဖယားသခင်ကဓာတ်ကန်ခွင့်မပေးဘူးအဲ့ဒီနီးနဲ့တိုက်ပွဲဝင်ခွင့်မပေးဘူးဆိုတာကိုနားလည်ရတယ်ပေါ့နော်အားလုံးသခင်ရှုကဘာပြောလဲဆိုတဲ့အခါမှာကျမ်းစာချက်ပြည့်စုံဖို့အတွက်ဒီຢာတွေကဖြစ်ရတာတဲ့ပေါ့နော်ပြောမယ်ဆိုလို့ရှိရင်ကျွန်တော်နားမလည်နိုင်တဲ့အရာတွေအများကြီးဖယားရှင်အခွင့်ပေးထားတဲ့အရာတွေရှိပါတယ်ဒီကဘာကြီးတနေ့
ပြတ်သုံးမယ်ဆိုတာကျွန်တော်အားလုံးသိနှင်ပြီးသားပဲကျွန်တော်စိတ်တိုင်းကြတာအကုန်လုံးဖြစ်နေမယ်ဆိုလို့ရှိရင်ကောင်းကင်နိုင်ငံဆိုတာလူတော်မလူတော့ဘူးပေါ့နော်လူလောကမှာတဲ့စိတ်တိုင်းကြအကုန်ဖြစ်အကုန်ပြည့်စုံအကုန်ကောင်းနေမယ်ဆိုရင်ဘုရားရှင်ကကောင်းကင်ဘုံကောင်းကင်နိုင်ငံဆိုတာတော့ကျွန်တော်တို့ထပ်ပြီးလှုပ်ပေးနေစရာမလိုဘူးလူလောကဖြစ်တဲ့အတွက်ကြောင့်မလို့ဒါကတနေ့ပြတ်သုံးသွားမယ်ဘုရားအကောင်းဆုံးပြင်ဆင်ထားပြီးမဲ့ကောင်းကင်ဘုံလိုပြင်ဆင်ထားပြီးမဲ့မာနရဲ့လက်စားခြင်းအောက်မှာလူကကြဆုံးသွားတဲ့အခါမှာကဘာကြီးကပျက်စီးရတာဖြစ်တယ်တင်းရပြင်လူသားနားမထောင်ခြင်းကြောင့်ပြတ်သုံးခဲ့ပြီကျမ်းစာမှာလဲကိုရောကြွလာဖို့အချိန်နည်းဘာတွေဖြစ်ရမလဲဖြစ်ပြနေလိမ့်မယ်ဒါတွေဖြစ်နေလိမ့်မယ်ကျမ်းစာပြည့်စုံဖို့ဖြစ်နေတဲ့အရာတွေကိုကျွန်တော်တမန်တတိရှိပြီးတော့မှပြင်ဆင်နေဖို့ပဲဖြစ်တယ်ပေါ့နော်ဒီမှာတော့ကိုရောနဲ့အတူပါတဲ့သူကတော့တခါလဲဓာတ်ထုတ်ပြီးတော့မှခုတ်ပြစ်တာပေါ့နော်နှစ်ရွက်ပါပြတ်ထွက်သွားတယ်ယေဘရဟိသခင်ဖျားကအခွင့်မပေးမလုံးနဲ့ပေါ့နော်ဓာတ်မကန်နဲ့ဓာတ်ကန်တဲ့သူကဓာတ်နဲ့ဆုံးရှုံးခြင်းရောက်ရလိမ့်မယ်ဒါတွေဖြစ်တည်နေတယ်ဆိုတာကျမ်းစာပြည့်စုံဖို့လို့သခင်ယေရှုခရစ်တော်ကဆုံးမသွန်သင်ခဲ့တာဟုတ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့အားလုံးရဲ့အသက်တာမှာပေါ့နော်ရင်ဆိုင်ဖြစ်တန်းရသမျှအရာအားလုံးတို့ထဲမှာဘုရားသခင်ရဲ့သားသမီးများဖြစ်တဲ့အတွက်ကြောင့်မလို့ဘုရားရဲ့အလိုတော်နဲ့အညီပဲကျွန်တော်တို့ရင်ဆိုင်နေရတဲ့အရာအားလုံးကိုဖြတ်ကျော်သွားဖို့ရဟုတ်ပါတယ်နှစ်ကောအခန်းကြီး30အငယ်တကော30ဖြစ်မှာเนาะခဏလေးအဲ့မှာကျွန်တော်ကြည့်တဲ့အခါမှာသခင်ဖျားကလုံးဝကိုပေါ့နော်ကိုယ့်ရဲ့အသက်တာမှာကျွန်တော်တိုက်တဲ့ဒီလက်နဲ့တွေကဇာတိပဂတိလက်နဲ့မဟုတ်ဘူးတဲ့ပေါ့နော်နှစ်ကော30မှာပါပဲပေါ့နော်ဇာတိပဂတိလက်နဲ့ကို300တာမဟုတ်ဘူး30အငယ်34မှာပေါ့နော်အဘယ်ကြောင့်နိဟုမူကငါတို့သည်လူဇာတိ၌ကျင်လေတော်လေဇာတိပဂတိအလိုတို့လိုက်၍စစ်တိုက်ကြသည်မဟုတ်ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်ဖျားသခင်ဤတကူတော်အဖြစ်မြို့ရိုးမြို့ပြကိုဖြိုဖျက်နိုင်သောလက်နက်ဖြစ်၏အဲ့တော့ဖျားသခင်ရဲ့လူအနေနဲ့ပေါ့နော်အတိုက်ပွဲရှိတဲ့အခါမှာခရစ်တော်နဲ့အတူပါတဲ့သူလိုဓာတ်နဲ့ပွားတဲ့အသက်တာမဟုတ်ဘူးတဲ့ပေါ့နော်ဘာကြောင့်လဲဆိုတဲ့အခါမှာငါတို့ဒီလူဇာတိ၌ကျင်နေတော်လေလူဇာတိထဲမှာကျွန်တော်ရှိနေပေမဲ့ဇာတိပဂတိအလိုတို့လိုက်၍စစ်တိုက်ပြီမဟုတ်ဇာတိစိတ်မကြွဖို့ဇာတိလူမဖြစ်ဖို့ဂလာတိ2:20ခရစ်တော်နဲ့အတူလက်ဝါးကတိုင်မှာအဆုံးသတ်ဖြစ်ဖို့ဘုရားရှင်အလိုရှိတာဖြစ်တယ်ငါတို့စစ်တိုက်၍သုံးဆွဲသောလက်နဲ့ဒီဇာတိပဂတိလက်နဲ့မဟုတ်ဇာတိလူမဟုတ်တဲ့အတွက်ကြောင့်ကျွန်တော်တို့သုံးတဲ့အရာဒီလဲဇာတိလုံးဝမဖြစ်ရပါဘူးဝိညာဉ်လူအသုံးပြုတဲ့အရာကဝိညာဉ်လက်နဲ့ပဲဖြစ်ရပါတယ်ဖျားသခင်ဤတကူတော်အဖြစ်မြို့ရိုးမြို့ပြတို့ကိုဖြိုဖျက်နိုင်သောလက်နက်ဖြစ်၏ဖျားတကူတော်တန်ရှင်သောဝိညာဉ်တော်ရဲ့တကူတော်အဖြစ်မာနရဲ့မြို့ရိုးမြို့ပြတွေကိုလဲဖြူနိုင်တာဖြစ်တယ်ဇာတိလက်နက်နဲ့လဲဖြူရတာမဟုတ်ဘူးဇာတိပဂရိနဲ့ရင်ဆိုင်ဖြတ်တန်းရတာမဟုတ်ဘူးဆိုတာကိုနားလည်ရတယ်ပေါ့နော်ဒါကြောင့်ဒီနေ့ကျွန်တော်အသက်တာမှာဝိညာဉ်လူအနေနဲ့ဘုရားသခင်ထားတဲ့အခါမှာလူလောကထဲမှာကျွန်တော်အသက်ရှင်တဲ့အခါမှာအမျိုးမျိုးသောဒုက္ခပြဿနာကဘာကြီးအဆုံးသတ်ခံထိပါဒါတွေရှိလိမ့်မယ်အဲ့ဒီအရာတွေအတွက်ကျွန်တော်တို့ကနေဘလို့ရင်ဆိုင်နေတယ်လဲဘလို့ဆက်ပြီးတော့မှဖြတ်ကျော်သွားမလဲဆိုတဲ့အရာကတော့ကျွန်ရဲ့အသက်တာမှာစင်ကြင်စရာဖြစ်တယ်ပေါ့နော်တကယ်ဘုရားသခင်ရဲ့လက်တော်ထဲမှာအနံပြီးတော့မှအကောင်းဆုံးလှုပ်ဆောင်သွားနိုင်ဖို့အတွက်ဘုရားသခင်အလိုတော်ရှိတာအမှန်တကယ်ပဲဟုတ်တယ်အဲ့တော့မိမိစိုက်သည့်အတိုင်းမိမိရိပ်ရလိမ့်မယ်ကိုစိုက်တဲ့အတိုင်းကိုရိပ်ရလိမ့်မယ်လို့တမန်ကျမ်းစာကပြောတယ်ပေါ့နော်ဂလာတိဩဝါဒစာအခန်းကြီး6ထဲမှာကျွန်တော်ကြည့်တဲ့အခါမှာအငယ်9:10မှာငါတို့သည်အာမလျှော်စိတ်မပြတ်ပဲကောင်းသောအကျင့်ကိုကျင့်ကြကုန်အံ့တခါတည်းကျတော့လောကဓာတ်တရားကိုရင်ဆိုင်တဲ့အခါမှာကျွန်တော်အာရုံခြင်းနဲ့စိတ်ပြတ်ခြင်းနဲ့ဝိညာဉ်လူကနေပြီးတော့မှဇာတိစိတ်တစ်ခါလေးဖြစ်ချင်လာတဲ့အရာတွေရှိတတ်တယ်ကျွန်တော်အခွင့်မပေးဖို့ပဲဖြစ်ပါတယ်ဓမ္မနဲ့အာဓမနောက်လိုက်နေရင်းနဲ့နောက်ဆုံးကြတော့မခံမရနိုင်ဖြစ်ပြီးတော့ကိုယ်တိုင်အာဓမပြန်ဖြစ်သွားနိုင်တယ်ပေါ့နော်ဒါကြောင့်မလို့ဝိညာဉ်လူဟာဝိညာဉ်ပဂတိအတိုင်းပဲအမြဲတမ်းရှင်နေဖို့ကျမ်းစာကဘာပြောလဲဆိုတဲ့အခါတော့အာမလျှော့စိတ်မပြတ်ပဲကောင်းသောအကျင့်ကိုကျင့်ကြကုန်အံ့အာရောစရာစိတ်ပြတ်စရာတော်ပါပြီကိုဆိုတဲ့အရာတွေဖြစ်ပြီးတော့မှဝိညာဉ်လူကနေပြီးတော့မှဇာတိပဂတိဖြစ်ပြောင်းသွားဖို့မဟုတ်ပဲနဲ့ဝိညာဉ်ပဂတိမှာပဲဆက်ပြီးတည်ကြည်ဖို့ဘုရားအလိုရှိပါတယ်ထို့သောတည်ကြည်၍ကျင့်လျင်အချိန်တန်သောကာလ၌
အတိအနှံကိုရိတ်ကြလိမ့်မည်ထို့ကြောင့်ငါတို့သည်အစဉ်သင့်သည့်အတိုင်းယုံကြည်ခြင်းအိမ်သူအိမ်သားတို့၌အထူးသဖြင့်ယေရှုပြုလျက်ခတ်သိမ်းသောသူတို့အားယေရှုပြုချကုန်အံ့ဒါကြောင့်မလို့ကျွန်တော်တို့အတိအနှံပေါ့နော်ဘလို့စိုက်တယ်လဲအငယ်ရှစ်မှာကြော်ကြည့်တဲ့အခါမိမိဇာတိပဂတိမျိုးစိတ်ကျဲသောသူသည်ဇာတိပဂတိဖြင့်ပုတ်ပြက်ခြင်းတိနှံကိုရိတ်ရလိမ့်မယ်ဇာတိလူအနေနဲ့ကျွန်တော်တို့မျိုးကျဲမယ်ဆိုရင်တော့ပုတ်ပြက်ခြင်းအရာပဲရိတ်ရမယ်ဝိညာဉ်ပဂတိ၌မျိုးကျဲသောသူသည်ဝိညာဉ်ပဂတိအဖြစ်ထာဝရအသက်ရှင်ခြင်းအတိအနှံကိုရိတ်ရလိမ့်မယ်ဝိညာဉ်လူအနေနဲ့မျိုးစိတ်ကျဲမယ်ဆိုရင်တော့ကောင်းတဲ့အရာကိုပြန်လည်ပြီးတော့မှရိတ်သိမ်းရမယ်လို့တမန်ကျမ်းစာကပြောပါတယ်ဒါကြောင့်လူလောကတော့လူလောကကြီးပိတပါလေကျမ်းစာကပြောတဲ့အတိုင်းဖြစ်မှာပဲနောက်ဆုံးသောကာလမှာဆိုလို့ရှိရင်တော့ကဘာအဆုံးသတ်တဲ့အခါလူသားတွေတွေးနေကြတာဟာမြင်းဆက်ကြိုးထိမှီလိမ့်မယ်လို့ဗျာဒိတ်ကျမ်းကဒီတိုင်းပေါ်ပြတာဖြစ်တယ်ပုံမဆိုးရတဲ့အရာတွေပဲရှိလိမ့်မယ်ကဘာကြီးကတော့တဖြည်းဖြည်းဆိုးယူသွားမယ်နှုတ်ကပတ်တော်ပြည့်စုံမှုအတွက်သူကတော့သွားနေမှာဖြစ်တယ်သို့တော်လည်းပဲရင်ဆိုင်တဲ့ကျွန်တော်တို့ရဲ့အားလုံးရဲ့အသက်တာမှာဝိညာဉ်လူအနေနဲ့ပဲအရာခတ်သိမ်းကိုရင်ဆိုင်သွားဖို့ဇာတိပဂတိလူကတော့သူပြုတ်တဲ့အတိုင်းသူ့အတူအဆုံးသတ်သွားမှာဖြစ်တယ်တွင်တူသလားအတွင်နဲ့သူကျသွားမှာဖြစ်တယ်ကြောက်ကိုလှိမ့်သလားအဲ့ဒီကြောက်ကသူ့ကိုပြီးသွားမှာဖြစ်တယ်ဒါပေမဲ့ကျွန်တော်အားလုံးရဲ့အသက်တာမှာဖျားရွေးချယ်ထားတဲ့သားသမီးတယောက်စီတိုင်းရဲ့အသက်တာမှာတော့ဝိညာဉ်လူဖြစ်တဲ့အခါမှာဝိညာဉ်မျိုးစိတ်ကျဲဖို့ပဲဖြစ်တယ်အဲ့ဒီခါမှာဝိညာဉ်ရေးရနဲ့ဆိုင်တဲ့အရာပဲရိတ်သိမ်းရမယ်ကောင်းတဲ့အရာမျိုးကျဲတဲ့အခါမှာကောင်းတဲ့အရာကိုပဲပြန်လည်ပြီးတော့မှခံစားရမှာအမှန်တကယ်ဖြစ်တယ်ဓာတ်ကင်တဲ့သူကဓာတ်နဲ့ပဲအဆုံးတတ်သွားမှာဖြစ်တယ်ဒါကြောင့်ဝိညာဉ်လူကင်တဲ့လက်နက်ကဇာတိပဂတိလက်နဲ့မဟုတ်ဘူးဖယားတကူတော်အဖြစ်မြို့ယူမြို့ပြတို့ကိုဖြူဖြတ်နိုင်တယ်အဲ့ဒီတကူဖြစ်တဲ့အတွက်တန်ရှင်တော်ဝိညာဉ်တော်ဖယားနဲ့ယဉ်ဤစွာအကျွမ်းဝင်မဲ့မိတ္တဟာယဖွဲ့မဲ့ဖယားသခင်ရဲ့တကူကိုကျွန်တော်အသက်တာမှာနေရာပေးပြီးသည့်ကာလဝိညာဉ်လူအနေနဲ့တိုက်ပွဲဝင်ရတာဟုတ်ပါတယ်ဝိညာဉ်ဆိုးတွေနတ်ဆိုးတွေကဇာတိပဂတိနဲ့ဆိုင်တဲ့အရာတွေဖြစ်တယ်ဒါကြောင့်မလို့နတ်ဆိုးနဲ့ဆိုင်တဲ့ဇာတိကိုရင်ဆိုင်မှုအောင်မြင်မှုတော့ဝိညာဉ်လူဖြစ်တဲ့အခါမှာအေးစစ်စစ်ကိုကျဲတဲ့အရာကိုပြန်လဲရေးသိမ်းရမှာဖြစ်ပါတယ်နှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းကိုဖျားခင်ထောင်းလောင်းရအထူးပဲကောင်းချီးပေးပါစေကျွန်တော်ဆက်ကဆူတောင်းမှုရအချိန်လေးယူရအောင်လို့ဥစွာပထမမိမိအသက်တာကိုကျွန်တော်ကနေနှုတ်ကပတ်တော်အတိုင်းဆက်ကပ်ဖို့ဖြစ်တယ်ပေါ့နော်ရင်ဆိုင်ရသမျှအရာအလုံးမှာဖရာသားသမီးကောင်းပိသစွာဝိညာဉ်လူအနေနဲ့ပဲခတ်သိမ်းသောအရာကိုရင်ဆိုင်မယ်ဝိညာဉ်လူအနေနဲ့ပဲဆက်လက်မျိုးစိကျဲသွားမယ်ဒီအရာအလုံးမှာအကောင်းဆုံးရိတ်သိမ်းဖို့အခွင့်ဖရာပြင်ဆင်ပါလိမ့်မယ်ကျွန်တော်အသက်တာကိုစက္ကအနှံကြပါစို့ဟာလေလုယာကောင်းမြတ်ဆုံးသောဖရာကိုယ်တော်ကိုယေရှုတင်ပါ၏ယနေ့သားမီးအားလုံးတို့ပုတ်ပြခြင်းအရာကိုမရိတ်သိမ်းမိဖို့ရအတွက်ယနေ့မျိုးကျဲခြင်းအရာမှာပိုပြီးသတိရှိဖို့ကိုယ်တော်တွင်တင်ပေးနေသောကြောင့်ကိုယ်တော်ရှင်ဖျားကိုယေရှုတင်ပါတယ်။ဒီနေ့လူလောကကြီးကတဖြည်းဖြည်းနဲ့ကြမ်းတမ်းမှုတွေခက်ထန်မှုတွေပြတ်တော်မှုတွေနဲ့နှုတ်ကပတ်တော်ပြည့်စုံဖို့ရန်သူကတော့ပျက်စီးခြင်းနဲ့မှတရွေ့၍မာနလှုပ်ဆောင်နေပါတယ်။ရွေ့သွားနေပါတယ်။ဒီထဲမှာယနေ့ရှိတဲ့ဖရာသားသမီးကျွန်တော်ကျမအားလုံးတွေရဲ့အသက်တာမှာကိုရိုနာရှိတဲ့စိတ်တော်အဖြစ်အကောင်းဆုံးဆက်လက်ဖြစ်ကျော်သွားနိုင်ဖို့ကိုရောထံကတကူနဲ့အသက်တာမှာဆက်လက်ဖြစ်စီဖို့ကျွန်တော်ရဲ့စဉ်းစားမှုတွေးခေါ်မှုကြံစည်မှုလှုပ်ဆောင်မှုအရာအလုံးတို့ဒီလေဝိညာဉ်လူအနေနဲ့ပဲကိုရောယက်တီဖို့ကိုရောခွက်ခတ်ထားသောကြောင့်ကိုရောဖျားကိုယေရှုတင်ပါလေဇာတိပဂရိနဲ့ဆိုင်တဲ့အရာအလုံးကိုဝိညာဉ်လူတွေအမြဲတမ်းနိုင်ရဖို့ကိုရောပြီးသောကြောင့်ယေရှုတင်ပါလေဇာတိသဘောအလုံးဒီသူအနေသူအဆုံးသတ်သွားမယ်ဆိုလေလောကဘတ်တော်ကဖော်ပြထားသောကြောင့်ယနေ့ကျွန်တော်အလုံးရဲ့အသက်တာမှာလူလောကမှာအသက်ရှင်ပေမဲ့ကျင်လည်နေကြပေမဲ့ကျွန်တော်သုံးဆွဲတဲ့လက်နဲ့ဒီဝိညာဉ်ပဂတိလက်နဲ့ဖြစ်ပါတယ်ဖေဟာကိုရောပေးတဲ့ဝိညာဉ်တကူဖြစ်ပါတယ်ကိုရောရှင်ဖေဟာနဲ့ထိတွေ့ပြီးဒီကာလကျွန်တော်ရဲ့အတွင်ဝိညာဉ်ထဲမှာကိုရောရဲ့စကားတွေအမြဲတမ်းစိတ်ဝင်စေပါကိုရောရဲ့အလိုတော်နဲ့အကြံစီတော်တွေကိုကျွန်တော်အမြဲတမ်းကျွန်တော်အသက်တာထဲမှာတွေ့မြင်စေပါခံစားစေပါကိုရောရဲ့ဘုန်းတော်ဖို့ကိုရောရဲ့နိုင်ငံတော်ဖို့အံ့ဩဖွယ်ရာယေရှုဂရုဏာတော်အားဖြင့်ဆက်လက်လမ်းပြပို့ဆောင်မိုင်းမတနာတော်မူပါယေရှုတင်တဲ့သခင်ယေရှုခရစ်တော်ဖျားနာမနဲ့အသက်တာကိုစက္ကအနှံကြပါ၏ဖေဟာအာမင်တော့ဆက်လက်ပြီးတော့မှတိုင်းပြည်အတွက်ဆုတောင်းစက္ကရအားရအောင်လို့ဘောနော်တော်ရွရွနဲ့တော်လေးခကြီးကဒီဘက်ရောက်လာခဲ့ပြီဖြစ်တယ်ပေါ့နော်ဖျားရှင်ရဲ့အချိန်တော့ဘတော်မှနောက်မကြပါဘူးအရင်လည်းနောက်မကြခဲ့ဘူးအခုလည်းနောက်ကြစရာအကြောင်းမရှိဘူးဖျားသခင်သိတယ်ပေါ့နော်
သူ့ကိုလာဖမ်းတဲ့အချိန်မှာဓာတ်ကင်တဲ့သူကိုဘာပြောလဲဆိုတော့ကောင်းကင်ကနေပြီးတော့မှအခုတက်တွေခေါ်လိုက်ရင်ရတယ်ချက်ချင်းခြေမုံလိုက်ရင်ရတယ်ချက်ချင်းဖြစ်စည်းလိုက်ရင်ရတယ်ဒါပေမဲ့ကျမ်းစာပြည့်စုံဖို့အတွက်ဘုရားသခင်မလုပ်ခဲ့ဘူးရှောက်ရမယ်လမ်းကိုအဆုံးတိုင်အောင်ဝိညာဉ်လူအနေနဲ့ပဲသခင်ဘုရားရှောက်ပြခဲ့ပြီးတာဖြစ်တယ်ဒီနေ့ရင်ဆိုင်နေရတဲ့အရာအလုံးကသခင်ဘုရားရဲ့လက်ထဲမှာပေါ့နော်လွယ်ကူစွာနဲ့ဘုရားရှင်အခုလုပ်ပေးလို့ရတယ်ဘာကြောင့်မလုပ်ပေးသေးသလဲဒီမှာအကျိုးနဲ့အကြောင်းရှိတယ်စာလံ3မှာမနေ့ကလည်းကျွန်တော်ဝေငှဖြစ်တယ်ပေါ့နော်ဒါဝိဒ်အဘရှလုံသူကိုဒုက္ခပေးတယ်နန်းကနေပြီးတော့မှဆင်းပြီးထွက်ပြေးရတယ်ဒါဝိဒ်ဘာလုပ်တယ်လဲဖျားကိုပဲအော်ဟစ်တယ်ဖျားကိုပဲဆုတောင်းတယ်ဒီခါမှာဖျားရှင်လုပ်တဲ့အလုပ်ကလွယ်လွယ်လေးပါတစ်ဖက်မှာအဘရှလုံအင်အားဘလောက်ပဲများပါစေတပိတ်ပင်မှာသပင်ကိုတစ်ခါတည်းထိုးပြီးတော့မှအမှပွဲပြီးသွားတာဖြစ်တယ်လွယ်လွယ်လေးရိုးရိုးစစ်စစ်လေးသပင်မှာချိတ်ပြီးတန်းလန်းနဲ့ပွဲကပြီးသွားတာဖျားလုပ်တဲ့အခါမှာလွယ်လွယ်လေးပါဒါပေမဲ့ဖျားအခွင့်ပေးထားတဲ့အချိန်မှာကျွန်တော်တို့အလုံးစုံမသိနိုင်သေးတဲ့အချိန်မှာတော့ကိုယ့်အသက်တာကိုစက္ကပ်မယ်တိုင်းပြည်အတွက်စက္ကပ်မယ်မြန်မာနိုင်ငံရဲ့အကျိုးအတွက်ဖရာသခင်အကောင်းဆုံးလုပ်ပေးနေတယ်လို့ကျွန်တော်တို့ဒီတိုင်းပဲယုံကြည်တယ်ပို့ပြီးတော့မှတောက်ပြောင်တဲ့အဆင့်တစ်ဆင့်ကိုတက်လှမ်းလာဖို့အတွက်ဖရာရှင်စကားနဲ့စစ်နေတဲ့ကာလလည်းဟုတ်ပါတယ်အကောင်းဆုံးဖရာပြင်ဆင်နေတဲ့ကာလဖြစ်တဲ့အတွက်ကျွန်တော်အားလုံးဒီကာလထဲမှာဝိညာဉ်လူအနေနဲ့ပဲပန်းနိုင်ရောက်တဲ့ဒီဆက်လက်ပြေးသွားဖို့ပဲဖြစ်တယ်မြန်မာနိုင်ငံတော်ကြီးကိုတော့ကောင်းချီးပေးပါဒီနေ့တစ်နှစ်တာလုံးမှာလည်းအနိစ္စယုံနေကျွန်တော်တို့အများကြီးရှိတယ်ညာဆိုတဲ့အများကြီးပဲပေါ့နော်အတန်ပလန်နေအများကြီးရှိတယ်ဖျားလက်တော်ထဲမှာအယုံမှတပါးပါရှိတယ်ကိုရောပဲတတ်နိုင်တယ်ကိုရောပဲကူညီပေးမယ်ကိုရောပဲလှုပ်ဆောင်ပေးမှာဖြစ်တဲ့အတွက်ဖျားရှင်ရှေ့မှာမြန်မာနိုင်ငံတော်ကြီးအတွက်ကျွန်တော်နှလုံးသားကိုသွန်လောင်းလျက်ဆုတောင်းကြပါစို့ဟာလေလုယာကောင်းမြတ်သောဖျားကိုရောကိုယေရှုတင်ပါကိုရရှင်နာမသားရဲ့ဘုန်းကြီးနဲ့မင်္ဂလာရှိပါစေကိုရရှင်ခေါ်လုံရသောကြောင့်ယေရှုတင်ပါကိုရရှင်ကိုယ်ွယ်ရသောကြောင့်ကိုရရှင်ကိုယေရှုတင်ပါရဲ့ဖဗျာမြန်မာနိုင်ငံတော်ကြီးတို့အထူးပဲဆုတောင်းပါကျွန်တော်လည်းတောက်လျှောက်ဆုတောင်းလာခဲ့ပါတယ်ဒီနေ့ရင်ဆိုင်နေရတဲ့ဒီအနိဋ္ဌာယုံတွေအားလုံးတို့တွေကနေပြီးတော့မှအမြန်ဆုံးနဲ့အကောင်းဆုံးပြန်လည်ဖြစ်စေခြင်းပါလေကိုရရဲ့အချိန်ကလည်းနောက်မချဘူးလို့ကျွန်တော်သိနှင်တာတော့ကြောင့်ကိုရကိုယေရှုတင်ပါလေအဘယ်အကြောင်းကြောင့်ဤကဲ့သို့သောဘေးဒုက္ခစိတ်မချမ်းမြေ့စရာတွေအမင်္ဂလာတွေအနိဋ္ဌာယုံတွေရင်ဆိုင်နေရလေဖြတ်သန်းနေရလေတွေ့မြင်နေရလေကြားနေရလေဆိုတာကျွန်တော်မှအကုန်မသိနိုင်တော့ညာလေပဲအဖာကိုရောအခွင့်မပေးရင်ဘာမှမဖြစ်နိုင်ဘူးသို့တော်လည်းကိုရောဒီမြန်မာနိုင်ငံတော်အတွက်အကောင်းဆုံးလုပ်နေတယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ကိုရောရဲ့စီချိုခြင်းကိုရောရဲ့တန့်စင်ပေးခြင်းပို့ပြီးတော့မှတောက်ပြောင်တဲ့အဆင့်တစ်ဆင့်ကိုတက်လန်းလာဖို့အတွက်ကိုရောလှုပ်ဆောင်ပေးနေခြင်းဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်ဖဖေဟာကိုရောအကောင်းဆုံးပြင်ဆင်ပေးပါဝမ်းနေခြင်းတွေကြည်ကွဲခြင်းတွေမျက်ရည်ကျရခြင်းတွေအလုံးစုံကြားတွေကနေကိုရောကိုပဲမျှော်လင့်ပါလေဖေဟာကိုရောကိုပဲတောင်းတပါတယ်ဖဖေဟာအနေသားမီအားလုံးတွေအသက်တာမှာဝိညာဉ်လူအနေနဲ့ပဲအနေဒီတိုက်ပွဲမှာဆက်လက်ရပ်တည်နေရသောကြောင့်ကိုရောကိုယေရှုတင်ပါလေမောင်မိုင်တကူဝိညာဉ်ဇုံးနဲ့ဆိုင်တဲ့အရာအားလုံးအများဆုံးအဆုံးသတ်ပါစေကိုရောလက်တော်မှာအနံ့ပါလေသခင်ယေရှုခရစ်တော်ဗျာကိုရောနာမ၌ဖယ်ရှားပါလေကိုရောရဲ့ကောင်းကြီးမိုးကိုရွာသွန်းတော်မူပါအံ့ဩဖွယ်ရာကိုရောတိဆောက်တဲ့ကောင်းကြီးပေးမဆသနာတော်မူပါအဖဖရာရင်ဆိုင်ရတဲ့အချို့ကိစ္စတွေကြောင့်ညံမမီနိုင်တဲ့အရာတွေလည်းမြောက်များစွာရှိပါလေကျောင်းညံကိုလည်းအမိမပြုတော့ပါဘူးကိုရောကိုပဲအမိတကယ်ပြုပါတယ်ဖဖေဟာကိုရောအကောင်းဆုံးပြန်လည်ပြီးတော့မှပြင်ဆင်ပေးပါကုသပေးပါတိဆောက်ပေးပါကိုရောဘုန်းတော်ဖို့ကိုရောအကောင်းဆုံးဆက်လက်ရစီစဉ်ပေးမဆသနာတော်မူပါဖဖေဟာကိုရောလက်တော်ထဲမှာအနံ့ဆက်ကလျက်ယေရှုခရစ်တော်ဖျားရှင်နာမ၌အလွန်ယိုသေးစွာအနံ့ဆက်ကဆုတောင်းပါ၏အဖမြတ်စွာသောဖရာသခင်အာမင်ကျောင်းဆက်လက်ပြီးတော့မှပါဝင်ဆက်ကလျက်ရှိသောသူများနဲ့အတူပေါ့နော်မိသားစုအသီးသီးအတွက်လည်းကျွန်တော်ဆက်လက်ဆူတောင်းပေးမှာဖြစ်တယ်အတူတူကျွန်တော်ဆူတောင်းမှုဖြစ်တယ်ပေါ့နော်ဆူတောင်းခံချက်တွေရှိရင်လည်းတင်ပြနိုင်ပါလေကျွန်တော်တို့အတူတူကဆူတောင်းစကအနံ့ပေးမှာဖြစ်ပါလေလို့ကျွန်တော်တို့ဥစွာပထမပေါ့နော်စစ်ကိုနိုင်နဲ့တကွာမိသားစုများအားလုံးအတွက်လည်းကျွန်တော်စကအနံ့ဆူတောင်းပေးပါမယ်ဖျားရှင်ဆက်လက်ဆောင်ရှောက်ဖို့လမ်းပြဖို့သမီးအကျဉ်းသားနဲ့တကွာသူရဲ့ဖခင်မိခင်ဆောက်လိုက်ချောင်းတို့ဒေါ်လီလီတို့သူတို့ညီကိုမောင်နှမအသက်တာများအတွက်ကျွန်တော်ဆူတောင်းပေးဖို့ဖြစ်ပါတယ်ပြီးတဲ့အခါမှာမခင်မာရင်နဲ့တကွမိသားစုတို့တော်၎င်းမချူမာရင်နဲ့မိသားစုတို့တော်၎င်းပေါ့နော်ဆရာမနိုရင်းကနေဦးဆောင်ပြီးဆူတောင်းပေးပါမယ် Amen. ကျွန်တော်ဆက်လက်ပြီးတော့မှပါဝင်ဆက်ကလျက်ရှိသောသူများနဲ့အတူပေါ့နော်မိသားစုအသီးသီးအတွက်လည်းကျွန်တော်ဆူတောင်းပေးမှာဖြစ်တယ်အတူတူကဆူတောင်းခံချက်တွေရှိရင်လည်းတင်ပြနိုင်ပါလေကျွန်တော်တို့အတူတူကဆူတောင်းစကပ်အနံ့ပေးမှာဖြစ်ပါလေ
မြတ်စွာဘုရားရှင်ဖက်မြတ်စွာသောဘုရားခင်ယနေ့ကိုရောနာမ၌ဆုတောင်းသောခွင့်ကိုရောပေးသောကြောင့်ကိုရောကိုကျေးဇူးတင်ပါ၏ဖာယနေ့ကိုရှင်ဘုရားခင်တောင်းမြောက်စီတိုင်းလူလဲနှလုံးတော်ရဲနဲ့ကိုရောရဲ့မျက်မှောက်တော်ထဲမှာတိုးဝင်ကြပါ၏ဘုရားခင်ကိုရောရှင်ဘုရားနာမ၌ဆုတောင်းပါတယ်အလုံးစုံသောအရှင်ဒီကိုရောဖြစ်သောကြောင့်ကိုရောလက်တော်ထဲမှာဆက်ကပ်အနံပါတယ်ဘုရားခင်ယနေ့ကိုရှင်ဘုရားခင်မိသားစုတည်တည်အတွက်ကိုရောကိုကျေးဇူးတင်ပါတယ်ဘုရားခင်ကိုရှင်ဘုရားကောင်းချီးပေးတော်မူပါဘုရားခင်ယနေ့ကိုရှင်ဘုရားဘာဝဆက်ကပ်နေသောကိုရှင်ဘုရားခင်စစ်ကိုနိုင်အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဘုရားခင်ကိုယနေ့ထိတိုင်အောင်ဒါကိုကြမ်းမှချင်းပေးမကဘဲနဲ့ကိုရိုနာသွားလာနေရတော့ခွင့်ဝရရှင်ပေးသောကြောင့်ကိုကိုကျေးဇူးတင်ပါတယ်ဘုရားခင်သူလက်ရှိလုပ်နေသောလုပ်ငန်းတစ်ခုစီတိုင်းမှာလည်းကိုရှင်ဘုရားကောင်းချီးပေးတော်မူပါဒီနေ့ဆက်နေသောမိသားစုတည်တည်ပေါ်မှာလည်းကိုရှင်ဘုရားကောင်းချီးပေးတော်မူပါသူနဲ့တွဲလုပ်နေသောလုပ်ငန်းများလုံတာများအားလုံးနဲ့လည်းတူပါရှိလေကောင်းချီးပေးတော်မူပါဘုရားခင်ကိုရှင်ဘုရားလက်တော်ထဲမှာစက္ကန့်အနံပါရဘုရားခင်ကျေးဇူးတော်ချီးမွမ်းခြင်းနဲ့တူဒီနေ့ဒါကြောင့်ဖြစ်နိုင်ဖို့ခွန်အားခြင်းများကိုပေးလေကောင်းချီးပေးတော်မူပါဘုရားခင်လက်ဝဲထဲမှာစက္ကန့်အနံပါရဘုရားခင်သမီးကျင်နာအတွက်ဆုတောင်းပါရဘုရားခင်သမီးကိုလည်းဒီနေ့ထိတိုင်အောင်ကိုရဲဝတ်နိုင်မွေးလျော်နိုင်ဖို့ရအတွက်ငယ်စဉ်ချိန်တွေကစပြီးယနေ့ချိန်ထိတိုင်အောင်ကိုရရှင်ဘုရားပို့ဆောင်သောကြောင့်ကိုရောကိုကျေးဇူးတင်ပါတယ်ဘုရားခင်မြဲတဲ့ကိုရဲရဲ့မျက်မှောက်တော်ထဲမှာတိုးဝင်နေရသောခွင့်ကိုရရှင်ပေးသောကြောင့်ကျေးဇူးတော်ချီးမွမ်းပါတယ်ဘုရားခင်ကိုရရှင်ဘုရားလိမ္မာသောသမီးလေးဖြစ်သောကြောင့်လည်းကိုရောကိုကျေးဇူးတင်ပါတယ်ဘုရားခင်ဒီနေ့ကိုရရှင်ဘုရားခင်သူနဲ့ဆက်နေသေးသောကိုရရှင်ဘုရားခင်သူရဲ့မိဘမောင်နှမအားလုံးအတွက်ကျေးဇူးတော်ချီးမွမ်းပါတယ်ဘုရားခင်ကိုရရှင်ဘုရားတော်လူလေးနဲ့တကွသူရဲ့ခင်မွန်းတဲ့အတွက်လည်းကျေးဇူးတော်ချီးမွမ်းပါတယ်ဘုရားခင်ကျမ်းမာခြင်းကိုပေးလေဆက်လက်ပြီးကောင်းချီးပေးတော်မူပါဘုရားမြတ်စွာဘုရားခင်ကိုရှင်ဘုရားခင်မမော်လီနဲ့တကွဂျူလီတို့မိသားစုကိုရှင်ဘုရားရောက်စီတိုင်းရဲ့အသက်တာကိုလက်တော်ထဲမှာစက္ကန့်အနံမှာကိုဆိုင်ကိုနိုင်မဆိုင်ဘုရားခင်မိသားစုလုံးတစုစီတိုင်းပေါ်မှာလည်းကိုရှင်ဘုရားလက်တော်ကြားရောက်လေကောင်းချီးပေးတော်မူပါဘရောဝနိုင်မွေးတော်ခြင်းပေါ်မှာအစဉ်အားရှိနိုင်ဖို့ရအတွက်ကိုရှင်ဘုရားခွန်အားပေးလေကောင်းချီးပေးတော်မူပါကိုရှင်ဘုရားခင်မျက်မှောက်တော်ထဲမှာတိုးဝင်နိုင်ခြင်းသည်ကောင်းဆုံးသောအရာဖြစ်သောကြောင့်ကိုကျေးဇူးတင်ပါတယ်ဘုရားခင်ဆက်လက်ပြီးတော့ခွန်အားပေးလေမဆာမူပါဘုရားခင်ကိုရှင်ဘုရားကိုရှင်ကိုချစ်တော်သမီးခင်မရဲ့အတွက်လည်းဆုတောင်းပါတယ်ဘုရားခင်သူရဲ့မိသားစုကိုလည်းကိုရောနာမ၌ကောင်းချီးပေးပါတယ်ဘုရားခင်ကိုရှင်ဒီတိုင်းမျိုးစီတိုင်းကိုအရန်ချစ်တော်ကြောင့်ကိုကျေးဇူးတင်ပါတယ်ဘုရားခင်ဒီနေ့ကိုရှင်ဘုရားခင်ခင်မရဲ့မိသားစုကိုလည်းဒီနေ့ထိတိုင်အောင်ကိုရှင်ချစ်လျက်မောဆာနေတော်ကြောင့်ကိုကျေးဇူးတင်ပါတယ်ဘုရားခင်ကိုရှင်လက်ဝါမှာပေးထားသောသာသမီအတွက်လည်းကျေးဇူးတော်ချီးမွမ်းပါတယ်ဘုရားခင်ကိုရှင်ဘုရားကျမ်းမာခြင်းကိုပေးလျက်ဝရရှင်ဘုရားခင်မိသားစုလုံးသည်ဝရရှင်၌အမြဲတမ်းမွေးလျော်တတ်သောမိသားစုဖြစ်သောကြောင့်ကိုရောကိုခိုလုံနေရသောခွင့်ကိုရောပေးသောကြောင့်ကိုရောကိုကျေးဇူးတင်ပါတယ်ဘုရားခင်မိသားစုကောင်းချီးပေးတော်မူပါကျမ်းမာခြင်းကိုပေးလျက်ကိုရှင်ဘုရားခင်နေ့စဉ်နဲ့မြစားခြင်းတောက်ခြင်းသွားခြင်းလာခြင်းပေါ်မှာကိုရှင်ဘုရားတူပါရှိတော်မူပါတာငယ်သမီးငယ်ရောက်ရှိတိုင်းစီလဲဝိညာဉ်ပိုင်းမှာတာ၍အာကြည့်နိုင်မှုရအတွက်ကိုရှင်ဘုရားနှုတ်ကပတ်တော်ဆေလွတ်လျက်ကိုရှင်ဘုရားအစဉ်တိုင်းကြီးထွားနေရသောခွင့်ကိုရောပေးသောကြောင့်ကိုရောကိုကျေးဇူးတင်ပါတယ်ဘုရားခင်လက်ဝဲထဲမှာစက္ကန့်အနံမှာဝရရှင်ဘုရားသမီးချုံမိုင်းအတွက်လည်းဆုတောင်းပါတယ်ဘုရားခင်ကိုရှင်ဘုရားမိသားစုကိုလည်းဒီနေ့ချိန်ထိတိုင်အောင်ကိုရှင်ပို့ဆောင်နေသောကြောင့်ကျေးဇူးတင်ပါတယ်ဘုရားခင်တော်ဘုရားလက်တော်ထဲမှာစက္ကန့်အနံမှာကျမ်းမာခြင်းကိုပေးပါသူရဲ့လုံနေသောလုပ်ငန်းတစ်ခုစီတိုင်းပေါ်မှာလည်းကိုရှင်ဘုရားကောင်းချီးပေးတော်မူပါကိုရောဝတ်နိုင်မွေးလျော်ခြင်းကိုရောအတွက်အမှုတော်ထဲမှာပါဝင်ခြင်းတစ်ခုစီတိုင်းပေါ်မှာလည်းကိုရှင်ဘုရားကောင်းချီးပေးတော်မူပါဘုရားခင်ကိုရှင်ဘုရားခင်ကိုရှင်သားနဲ့သမီးတို့လည်းကျေးဇူးတော်ချီးမွမ်းပါတယ်ဘုရားခင်ငယ်စဉ်ချိန်ကစပြီးတော့နှုတ်ကပတ်တော်နဲ့ကိုရှင်ဘုရားမွေးလျော်နေရသောခွင့်ကိုရှင်ပေးသောကြောင့်ကျေးဇူးတင်ပါတယ်ဘုရားခင်သမီးရှိတဲ့နေရာမှာကိုရှင်ဘုရားကောင်းချီးပေးတော်မူပါတာရှိတဲ့နေရာမှာကောင်းချီးပေးတော်မူပါကျမ်းမာခြင်းကိုပေးပါဘုရားခင်ရာခတ်သိမ်းစီကိုလက်တော်ထဲမှာရှိပါတယ်ကိုရှင်ဘုရားခင်အကောင်းဆုံးကိုရှင်ဖြစ်စေနိုင်ဖို့ရအတွက်ကိုရှင်ဘုရားခင်မဆန်နေသောကြောင့်ကိုကျေးဇူးတင်ပါတယ်ဘုရားခင်ဆက်လက်ပြီးလမ်းပြပို့ဆောင်တော်မူပါအင်းစိတ်မှာရှိသောကိုအတွက်လည်းဆုတောင်းပါတယ်ဘုရားခင်ကိုရှင်ဘုရားသူရဲ့မိသားစုလည်းကိုရိုနာမနဲ့ကောင်းချီးပေးပါတယ်ဘုရားခင်ကိုရှင်ဘုရားမိသားစုလုံးဒီလည်းကိုရောဝင်နိုင်ပွေးလွန်နိုင်ဖို့ရအတွက်ခွန်အားသမျှကိုပေးလက်ကောင်းချီးပေးတော်မူပါဘုရားခင်မိခဲ့သောအခြေအနေတွေရှိစေကမူကိုရိုနာတလုံးတော်ရဖြစ်နိုင်ဖို့ရအတွက်ကိုရှင်ဘုရားခွန်အားပေးလက်ရည်တည်နေရသောခွင့်ကိုရှင်ပေးသောကြောင့်ကိုကျေးဇူးတင်ပါတယ်မိသားစုလုံးရဲ့အသက်တာကိုကိုရိုတော်မှာစက္ကန့်အနံပါရဘုရားခင်ကိုရိုနာမွေးလျော်ခြင်းကိုရိုနာကြီးခြင်းပေါ်မှာကိုရှင်ဘုရားကောင်းချီးပေးလက်မဆာတော်မူပါဘုရားခင်ကိုရှင်ဘုရားအခြေအနေတွေဘယ်လိုပဲရှိစေကမူကိုရိုသည်မြဲတဲ့နားမှာရှိသောအီမာနွေလဘုရားခင်ဖြစ်သောကြောင့်ကိုရိုကိုခေါ်သောခွင့်ကိုရိုပေးသောကြောင့်
ကိုကိုကျေးဇူးတင်ပါတယ်ဗျာကြီးကိုရောဗျာလက်တော်ထဲမှာစက္ကန့်အနံပါတယ်သားသမီးစီတိုင်းဒီလက်တုံးတော်ရဲနဲ့ကိုရောမျက်မှောက်တော်ထဲမှာတိုးဝင်ရဲ့စက္ကန့်အနံပါတယ်ဗျာကြီးကိုရှင်ဗျာတိမိခြင်းနဲ့တူရောက်စီတိုင်းအလိုဆန္ဒများပြည့်စုံသောကိုကိုရှင်ပြီးလေကောင်းချီးပေးပါမည်ကြောင်းယေရှုခရစ်တော်၏နာမတော်မြတ်နဲ့စက္ကန့်၍အနံ့ကြပါ၏ဗျာကြီး Amen. Thank you. စကုနိုင်နဲ့တကွမိသားစုဖြတ်ရှင်ထားလောက်ရသူပဲကောင်းချီးပေးပါစေ။သမီးအကျဉ်းနာနဲ့အတူဖခင်မိခင်ညီကိုမောင်မများအားလုံးကိုလည်းဖြတ်ရှင်ထားလောက်ရသူပဲကောင်းချီးပေးပါစေ။မခင်မရင်နဲ့တကွမိသားစုမချုံမရင်နဲ့တကွမိသားစုအကိုကြီးနဲ့တကွမိသားစုအားလုံးပေါ်မှာလည်းအသက်အသက်သောကောင်းချီးမင်္ဂလာများဖြတ်ရှင်ထားလောက်တော်လောက်ကောင်းချီးပေးပါစေ။အခုကြောင့်ဆက်လက်ပြီးတော့မှပေါ့နော်ဆွစီစီအောင်အတွက်ကြောင့်ဆုတောင်းပေးဖို့ဖြစ်ပါတယ်သူရဲ့လုပ်ငန်းနဲ့ဆိုင်တဲ့အရာတွေသူရဲ့ဘဝရှိအနာဂတ်အလုံးသူရဲ့ဖခင်မိခင်ညီကိုမောင်မအသက်တာများအတွက်ကြောင့်ဆုတောင်းပေးလို့ဒါစစောနိုင်နဲ့တကွအေဒနာထူလောမပေးထားတဲ့ဒါ3ယောက်နဲ့တကွအသက်တာအတွက်ကြောင့်ဆုတောင်းပေးဖို့ရှိပါတယ်ပြီးတဲ့အခါဆရာဦးညွတ်တင်ဆရာမမီနာသိန်းနဲ့တကွပေါ့နော်အမှုတော်များလုပ်ငန်းဒါသမီးအသက်တာအသင်းတော်မွန်ပြည်နယ်အားလုံးပေါ်မှာဖျက်ရှင်ကောင်းကြီးပေးဖို့ဆရာဗတ္တန်ကနေပြီးတော့မှဥဆောင်ပြီးမှဆုတောင်းပေးမှဖြစ်ပါတယ် ကျွန်တော်ဒီပါဆုတောင်းကြပါစို့အဖဖျားကိုရှင်စီပြပြပြီးတော့နေ့ရက်တဲ့ကျေးဇူးတင်တယ်ကောင်းချီးမင်္ဂလာနေ့ရက်တဲ့ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့အနုမိတ်ဆုတည်တည်ပေါ်မှာကိုရှင်နှုတ်ကပတ်တော်ကောင်းချီးမင်္ဂလာတွေစီစီမိဖြစ်တဲ့ကြောင့်လည်းကျေးဇူးတင်တယ်ဝိညာဉ်နဲ့ပတ်သက်တဲ့မျိုးစစ်ဖြစ်တော်မလို့ကြောင့်ဝိညာဉ်ပဂရိမျိုးစစ်ကိုရိတ်သိမ်းရမယ်ဖြစ်တဲ့ကြောင့်ကျေးဇူးတင်တယ်စီရင်ပြီးတော့ဖျားပြင်ဆင်ပြီးတော့ဖျားအသုံးပြုတော်မလို့ဖျားကိုရဲ့နာမတော်ကပါဆက်ဆက်ဘုန်းကြီးและမင်္ဂလာရှိပါစေဒီနေ့ဆုစစေအမိတ်ဆုတဲ့ကျေးဇူးတော်ချီးမွမ်းပါတယ်ဖာဒီနေ့ပါဝင်မဲ့တဲ့ရဖွဲ့ခြင်းတဲ့ကျေးဇူးတင်တယ်လို့ဒီသမီးကိုလည်းသခင်ယေရှုနာမကောင်းချီးပေးပါတယ်။သမီးရဲ့ခန္ဓာစိတ်ဝိညာဉ်ကိုရှင်ပေးတော့ကြမ်းမှခြင်းလွတ်မြောက်ခြင်းအောင်မြင်ခြင်းယေရှုခရစ်ရဲ့အသွေးတော်တကူနဲ့ပါရပို့ဆောင်တဲ့နေ့ရက်တဲ့ယေရှုတင်တော်လာမယ့်နေ့ရဲ့အနာကအထက်မှာလည်းသမီးနဲ့ရီမန်းထားတဲ့ပန်းတိုင်သမီးကြံစီထားတဲ့အားလုံးပေါ်မှာကိုရိုရဲ့အလိုရနဲ့ညီအောင်မြင်ခြင်းကိုပေးတော်မှာမင်းကြောင့်ဆုတောင်းပါတယ်ဒီချိန်ဒီကာလမှာကိုရိုရှင်နောက်ကပတ်တော်ထက်မှာရက်တည်တဲ့မြောင်များစွာသောသူတွေတက်ပြန်လဲခွန်အားပေးနိုင်တဲ့သူခိုင်ခန့်စေတဲ့သူဖြစ်စေပြီးတော့သခင်ယေရှုနာမဆုတောင်းပါတယ်လက်ဆယ်တော်မိသားစုဆွေမျိုးမဆိုင်အားလုံးကိုသခင်ယေရှုနာမကောင်းချီးပေးပါတယ်သမီးရဲ့တွားခြင်းလာခြင်းလှုပ်ဆောင်တဲ့လုပ်ငန်းကိုလည်းသခင်ယေရှုနာမဆုတောင်းပါတယ်ကောင်းချီးပေးပါတယ်ဖခင်ဆရာဖျားတကယ်ဆက်ဆံပေါင်းတင်ရတူအတိတ်ရှိပါတယ်အဲ့ဒီတူတွေအတွက်လည်းလူတွေရှိမှကိုရောပေးတော့မျက်နှာသားနဲ့သူကိုရောဘုံတော်ဒီရှာဆိုတော့သမီးဖြစ်စေပြန်တကယ်ယေရှုနာမဆုတောင်းပါတယ်။ရာဝ၌မွေးလျော်ခြင်းအတွက်ကြီးစောတော့အကောင်းချင်းမင်္ဂလာအကျိုးကျေးဇူးကိုလို့ကိုရောရှင်ပြင်ဆင်ပေးတော်မူသောကြောင့်ယေရှုတင်တဲ့သမီးရဲ့ကျန်စီစိတ်ကူတာရဲ့သမီးရဲ့မိဘနှစ်ပါးမဆိုင်ညီကိုမောင်နှမတွေအားလုံးတွေလည်းတရားဆုတောင်းပါတယ်။ဖာဝိညာဉ်ရမှာတာရဲ့မွေးလျော်ခြင်းအသက်တာနဲ့သူကိုရော၌တာရဲ့မျောလင့်ခြင်းချစ်ခြင်းနဲ့တိဆောက်လေအသက်တာနဲ့ဆက်လက်သက်ရှင်နေမှာမင်းကြောင့်ဆုတောင်းပါတယ်။ဖာတနည်းသမီးရဲ့တနေ့တာနေ့အားလုံးလည်းလည်းဝဲအနာပါတယ်ဆလဘစ်ကိုစဇောနိုင်နဲ့မအိဒနာထူမိသားစုတဲ့ဂျေဇုတော်ချီးမွမ်းပါတယ်ဖာသခင်ယေရှုနာမကောင်းချီးပေးပါတယ်ဖာသူရဲ့သား3ယောက်ရှိပါတယ်သခင်ယေရှုနာမကောင်းချီးပေးပါတယ်သားပေါ်မှာလည်းကိုရရှင်အလိုတော်နဲ့ညီနှုတ်ကပတ်တော်တဲ့နိုင်သွန်တယ်လေးရှိပါတယ်ပြုစုလေးရှိပါတယ်အလိုတော်နဲ့ညီနှုတ်ကပတ်တော်တဲ့ကြီးထွားလေကိုဘုံတော်ထရှာဆိုသားဖြစ်စေပြီးသခင်ယေရှုနာမဆုတောင်းပါတယ်သားဆိုဇောနိုင်နဲ့မအိဒနာတို့ရဲ့အိမ်တော်မိသားစုပေါ်မှာကိုရရှင်ကောင်းကင်သမားများနဲ့ဝင်ထွက်သွားလာခြင်းနဲ့သူတို့ဒီကိုရိုနာရှင်နဲ့တားလေမွေးလျော်ရမိသားစုဖြစ်စေတော်မူဆုတောင်းပါတယ်ဖာမောင်မချင်းခက်ခဲခြင်းကာလစစ်ကြုံမှုနဲ့အချိန်ကာလမှာကိုရိုနာရက်တိချင်းကိုရိုနာဆန်ငတ်ခြင်းအသက်တာအတွက်ကိုရရှင်ယေရှုတင်ပါတယ်သူတို့လုတ်ကင်ကြံစီတော်မဲ့မှုရအားလုံးပေါ်မှာကိုရရှင်ဆက်လက်ကောင်းချီးပေးပါမဆတ်တော်မှာအထူးသဖြင့်ဒီတားဒီဝိညာဉ်ရနဲ့ပတ်သက်စိတ်အားကြီးတဲ့သူဖြစ်ပါတယ်ပျောက်ဆုံးဝိညာဉ်တွေအတွက်စိတ်အားကြီးတဲ့သူဖြစ်ပါတယ်ကိုရရှင်ဆက်လက်ကောင်းချီးပေးပါဗိသိက်ပါဆက်လက်ပြီးအနာဂတ်ထက်မှာကြီးစွာတော့အလင်းပေါ်ထွက်စေပေးရကိုရရှင်အသုံးပြုတော်မှာမင်းကြောင့်ဆုတောင်းပါတယ်တဏှာထုံးတော့လည်းဆုတောင်းပါတယ်ကောင်းချီးပေးပါတယ်ဖာမိသားစုမှာကိုရောနဲ့ချစ်ချင်းဝမ်းမြောက်ခြင်းနဲ့သူတိဆောက်ရမိသားစုဖြစ်ပါတယ်ကိုရရှင်ကိုရိုင်းဥဆောင်ရမိသားစုဖြစ်စေတော်မှာမင်းကြောင့်ဆုတောင်းပါတယ်မမိုက်တကူနဲ့ပတ်သက်တဲ့အနောက်ရှက်များအားလုံးလည်းကိုရရှင်ပြီးတော့ခွန်အားနဲ့ကြော်လောက်အောင်မြင်ခြင်းကိုဆက်လက်ပြီးတော့ကြော်လောက်အောင်မြင်နိုင်ခြင်းနဲ့သူကောင်းချီးမင်္ဂလာကိုရရှင်စီရင်ပြင်ထားတဲ့အအားလုံးကိုတိမ့်ပိုက်အောင်မြင်ရမိသားစုဖြစ်စေတော်မှာမင်းကြောင့်ဆုတောင်းပါတယ်သူနေထိုင်တော့ဘေးပတ်ဝန်းကျင်ပါတော်အားလုံးပေါ်မှာလည်းကိုရရဲ့ညီတဲ့ခြင်းတွေတက်ရောက်စေတော်မှာယေရှုခရစ်ရဲ့အတွေ့တော်တကူတွေလွှမ်းရှောင်ကွက်ကကြည့်ရှုပြုစုတော်မှာမင်းကြောင့်ဆုတောင်းကောင်းချီးပေးပါတယ်အာမင်ဆရာဦးညတဲ့နဲ့ဆမမီနာသေးလူမိသားစုတက်လက်ကျေးဇူးတော်ချီးမွမ်းပါတယ်အဖာသူတို့နေတဲ့နေရာမှာကိုရရှင်ရဲ့အသင်းတော်တိဆောက်ခြင်းပေါ်
မကရရှင်ဆက်လက်ပြီးတော့ဝိညာဉ်တော်ဘိတ်ရဲ့ကောင်းချီးပေးပါကရရှင်ဝိညာဉ်နဲ့ပတ်သက်တဲ့နှုတ်ကပတ်တော်မျိုးစစ်ကျက်ပြန့်တဲ့သူတွေဖြစ်ပါတယ်ဝကျက်ပြန့်တဲ့အတိုင်းဝိညာဉ်ပဂရိမပုတ်မပြတ်တော့ဝိညာဉ်ပဂရိမျိုးစစ်များကိုပြန်လဲရစ်တဲ့စေပြီးသခင်ယေရှုနာမမှာဆုတောင်းပါတယ်ကောင်းချီးပေးပါတယ်ဟာသူတို့နေ့ရက်ကာလဖြတ်သန်းတဲ့အချိန်တစ်ခုစတိုင်းမှာကိုရရဲ့အတူချစ်ခြင်းကိုရရဲ့ဖွင့်ပြခြင်းလမ်းပြခြင်းတို့ကိုရရှင်ယေရှုတင်ပါတယ်လာမယ့်အနာဂတ်ထဲမှာလည်းအသင်းတော်နဲ့တဆိုင်တော်ဝိညာဉ်ဝတ္တတစ်ခုစတိုင်းပေါ်မှာကိုရရှင်ဝိညာဉ်တော်ဗိတ်သိက်တဲ့သူဆက်လက်လှုပ်ဆောင်ပြီးတော့မြောက်များစွာသောသူတွေတက်ပျောက်ဆုံးဝိညာဉ်တွေတက်ဆက်လက်ပြီးကောင်းခြင်းမင်္ဂလာလွတ်မြောက်ဖို့ရအကြောင်းဖြစ်စေပြန်ကိုရရှင်ဆက်လက်အသုံးပြုမယ်ဖြစ်တဲ့ကြောင့်လည်းယေရှုတင်ပါတယ်အခုချိန်မှာစဉ်းစားတွေးခေါ်လောက်ကောင်ချက်မှုရအားလုံးပေါ်မှာလည်းဝိညာဉ်တော်ရဲ့လမ်းပြပို့ဆောင်ခြင်းတို့ကိုရရှင်ယေရှုတင်ပါတယ်စာရှင်တောက်ရှင်ဝိသေခြင်းရအားလုံးခန္ဓာစိတ်ဝိညာဉ်ကိုရှင်ပေတော့လွတ်မြောက်ကြမ်းမှခြင်းအားလုံးကိုရရှိထားရမိသားစုရဲ့ဖြစ်ကြယေရှုတင်တယ်ဘုမိုးဆက်တဲ့ဒီရဆုတောင်းပါတယ်ဆမတင်စားတဲ့ဒီရဆုတောင်းပါတယ်ဖာသူတို့ရှိတဲ့နေရာမှာသူတို့လည်းအသက်တာလည်းကိုရရှင်၌အသားရဲ့အသက်တာနဲ့တည်နေခြင်းနဲ့သူမြောက်များဆိုတော့အတိမြတ်ကိုတည်နိုင်တော့တားတဲ့သမီးတွေဖြစ်စေဆုတောင်းပါတယ်ကောင်းချီးပါပေးပါတယ်သူတို့လောကရှင်စဉ်းစားတွေးခေါ်ကြံစည်ခြင်းရအားလုံးပါနဲ့ဝိညာဉ်တော်ကိုယ်ဒီတယောက်နေရာ၍သူရဲ့အနာကအားလုံးမှာစိုက်ပျိုးထားတဲ့အတိုင်းရည်တည်ရမယ်ဆိုတော့နှုတ်ကပတ်တော်နဲ့မပုံမပြတ်တဲ့ကိုရရှင်နှုတ်ကပတ်တော်ဝိညာဉ်ပဂတိနဲ့ပတ်သက်တဲ့နှုတ်ကပတ်တော်ကိုစိုက်ပျိုးခြင်းနဲ့သူမြောက်များစွာသောသူတွေတက်ဝမ်းမြောက်စရာအကြောင်းဖြစ်စေတော့မှာအချိန်ကာလကြောက်ပြီးတော့မပွားနိုင်တော့အတိဝိညာဉ်ပဂတိအတိမြတ်ကိုများစွာရည်သိမ်းနိုင်တော့သူတွေဖြစ်စေမြတ်ဆက်လက်ကောင်းချီးပေးတော်မှာမိသားစုတောင်းပါတယ်မော်လမြိုင်အတင်းတော်တစ်ခုစလုံးတက်ဆုတောင်းပါတယ်ကောင်းချီးပေးပါတယ်အတင်းတော်မှာလူအမျိုးမျိုးတဲ့ဆုတောင်းရဲ့ဝုပြုကိုယ်ရှင်လူအမျိုးမျိုးတို့ဝင်ရောက်လဲကိုရိုနာချိတ်ဆက်တော့အတင်းတော်ဖြစ်တော်မလို့ကြောက်ယေရှုတင်ပါတယ်အဖာဆက်လက်ပြီးအတင်းတော်ပေါ်မှာလဲဆရာနဲ့ဆရာမဦးဆောင်တော့အတင်းတော်ပေါ်မှာလဲဝိညာဉ်တော်တွေလွတ်လပ်စွာအလုံးလုံးပြီးကိုရိုရှင်အတင်းတော်ဒီစကားအဖြစ်မသိကိုနမိတ်လက္ခဏာဖြစ်သိပြီးတော့ဆိုတော့သူတွေပြဆက်လက်ကောင်းချီးဖြစ်စေဝင်ကိုရိုရှင်ဆက်လက်ရှင်းမြောက်ပါကောင်းချီးပေးတော်မှာမိကြောင့်ဆုတောင်းပါတယ်အခုအချိန်မှာနဲ့ကိုရောအဖြစ်တဲ့ခိုင်ခန့်ရတည်ရတဲ့ခွင့်တော်လည်းယေရှုတင်ပါတယ်လာမယ့်အနာဂတ်မှာလည်းတောင်းဝင်မဲ့ဖျားဒီနေ့မိသားစုတွေအားလုံးပေါ်မှာကိုရရှင်ဆက်လက်ပြီးတော့ကောင်းချီးပေးပါမဆာဘတ်တော့ကျန်တာဆုတောင်းကြံစီထားတဲ့ရထက်သန်ရှင်တော်ဝိညာဉ်တော်ဒီကြီးစွာအလှလုပ်ပြီးဆက်လက်ကောင်းချီးပေးတော်မှာမိကြောင့်သခင်ယေရှုနာမဖြင့်မေပြည့်အသင်းတော်မိသားစုတွေအားလုံးတဲ့ဆုတောင်းစကားအနမရဖဖျားအာမင် thank you မေဆုစစီအောင်နဲ့တကွာမိသားစုများဖခင်မိခင်ညီကိုမောင်မလေးဖျားရှင်ထုကောင်းချီးပေးပါစေဒါဆိုစောနိုင်ဧတနာထုနဲ့တကွာဒါ3ယောက်လည်းအသက်တော်ကောင်းချီးများဖျားရှင်ထလောင်းသွန်လောင်းပါစေဆရာဦးညွတ်တင်နဲ့တကွာဆရာမမီနာသိန်းသမီးတင်စာတို့မိုးဆက်သိန်းတို့အားလုံးပေါ်မှာလည်းအသက်တော်ကောင်းကြီးမင်္ဂလာများဖျားရှင်ထလောင်းသွန်လောင်းပါစေကျွန်တော်ဆက်ပြီးတော့မှဆုတောင်းမှုဖြစ်ပါတယ်လို့မေရမ်ဂမင်းပေါ့နော်မေရမ်ဂမင်းနဲ့တကွာမိသားစုများအားလုံးအတွက်လည်းကျွန်တော်ဆုတောင်းစက္ကအနံဖို့ရှိပါတယ်ပြီးတဲ့အခါမှာစောချကြော်နဲ့တကွာသူရဲ့အသက်တာမိသားစုများဘဝနိုင်လိုအပ်တဲ့အရာမျှော်လင့်ထားတဲ့အရာတစ်ခုစီတိုင်းဖျားကောင်းကြီးပေးဖို့ကျွန်တော်ဆုတောင်းရအောင်ပြီးတဲ့အခါမှာဒေါနာဖောနဲ့တကွာဘောနော်မိသားစုများအတွက်လည်းကျွန်တော်စက္ကအနံဆုတောင်းပေးဖို့ရှိပါတယ်ပြီးတဲ့အခါကိုရစ်ချက်မအေးနဲ့တကွာမိသားစုအတွက်တော်၎င်းနော်ကာဒီမိသားစုအတွက်တော်၎င်းပေါ့နော်ကျွန်တော်ဆုတောင်းစက္ကအနံဖို့ဖြစ်ပါလေကျွန်တော်ခဏလေးဆုတောင်းရအောင်ဟာလေလုယာကောင်းမြတ်ဆုံးလင်သောထာဝရဘုရားကိုရောနာမသား၏ဘုန်းကြီးလျက်မင်္ဂလာရှိပါစေသောဖာမေရမ်ဂမင်းအတွက်ယနေ့ဆုတောင်းရဖို့ခွင့်ကိုရောပေးသောကြောင့်ကိုရောရဲ့နာမတော်ကိုထူးပဲချီးမွမ်းပါတယ်အဖမြတ်စွာသောဘုရားသူနှင့်တကွာအသက်တာအားလုံးကိုကိုရောလက်တော်ထဲမှာအနံပါတယ်သူရဲ့ဘဝအသက်တာရှောင်လန်းရတဲ့လမ်းခီးတစ်ခုစီတိုင်းမှာကိုရောဘုရားရဲ့ဂရုဏာတကူကျေးဇူးတော်သည်စင်သက်လျက်ဆက်လက်ကောင်းချီးပေးပါပြည့်စုံလင်သောအာအင်ခွန်အားတကူချမ်းသာခြင်းပေါင်းလည်းပေးပါသူနှင့်သက်ဆိုင်သောသူအားလုံးတို့ပေါ်မှာလည်းအသက်တော်အလင်းကျေးဇူးပေါင်းကိုသွန်လောင်းလက်ဆက်လက်ပို့ဆောင်မဆာတနာတော်မူပါခေခေဆိုယူတဲ့ကာလထဲမှာကိုရောကိုမျော်လင့်ရင်းနဲ့ပန်းတိုင်အရောက်ဆက်လက်ပြေးသွားနိုင်မှုအကြောင်းကိုရောတကူကျေးဇူးအပေါင်းနဲ့ထားလောင်းဖြည့်ဆည်းပေးပါဖဖေဟာဆိုကြကြောအတွက်ကျေးဇူးတင်ပါ၏ကိုရောကိုချစ်တဲ့သားဖြစ်ပါတယ်ကိုရောကိုမျော်လင့်တဲ့သားဖြစ်ပါတယ်သူရဲ့စိတ်နှလုံးသားအကြံစီဆုတောင်းစက္ကအနံမျော်လင့်သမျှသောအရာအလုံးတို့၌လည်းစိတ်နှလုံးသားအလိုဆန္ဒပြည့်စုံကုန်လုံးကြွယ်ဝဖို့ကိုရောနာမ၌ကောင်းချီးပေးပါတယ်ဖကိုရောသားကိုကိုရောတာဝန်ယူထားပြီးဖြစ်သောကြောင့်ကျေးဇူးတင်တယ်လို့သူနေတကွာသက်ဆိုင်တဲ့မိသားစုအားလုံးလည်းကိုရောလက်တော်မှာပဲစက္ကအနံပါလေခွန်အားပေးပါဖရာတကူကိုပေးပါကိုရောပေးတဲ့အာရင်ခယူနာအားဖြင့်ဘဝတတလန်ခီမှာပန်းတုံးတိုင်းအရောက်
ဆက်လက်ပြေးသွားနိုင်မှုတကူကျေးဇူးတော်သည်ပို့ဆောင်လက်ကောင်းချီးပေးမဆသနာတော်မူပါဂျမ်းမာခြင်း၌တော်၎င်းလိုအပ်သောအရာအလုံးတို့၌တော်၎င်းအထူးဖြင့်ဗိမာန်တော်နှင့်အနည်းဆုံးမှအိမ်ချမ်းရရှိပြီးတော့မှသူနေနိုင်မှုအတွက်လည်းအကောင်းဆုံးကိုရောပြင်ဆင်ကောင်းချီးပေးမဆပါကိုရောလက်တော်ထဲမှာအနန္တဆက်ကပ်ပါလေဖေဟာသမီးတော်နာဖောအတွက်လည်းဆက်ကပ်အနန္တဆုတောင်းပါလေကိုရောကျေးဇူးရောက်မှကောင်းချီးခံစားသောသမီးဖြစ်သောကြောင့်ကျေးဇူးတင်ပါလေဖေဟာသမီးလက်ရှိနေရာအရရက်ွက်ပတ်ဝန်းကျင်ပရဝိုင်းမြို့အားလုံးသခင်ယေရှုနာမ၌ကောင်းချီးပေးပါလေကိုရောကိုယုံကြည်မျှော်လင့်ခိုလုံတဲ့သမီးဖြစ်သည့်အားလျော်စွာဝိညာဉ်ရေးရာမှာဘယ်သောအခါမှမမင်းမတုံမဲနဲ့အမြဲတမ်းတောက်လောင်နေဖို့ကိုရောကောင်းချီးပေးမဆာတော်မူပါဖေဟာကိုရောကိုယုံကြည်ခြင်းချစ်ခြင်းခိုလုံကိုးစားခြင်းရာမှာသူသာမကသူတို့ညီကိုမောင်နှမညီအမတွေမိသားစုတွေကြားမှာကိုရောအလင်းတာ၍ထွန်းလင်းနိုင်ဖို့အတွက်လည်းကိုရောကောင်းချီးပေးမဆာသနာတော်မူပါသူရဲ့ဘဝရဲ့ရည်ရွယ်ချက်ရည်မှန်းချက်အားလုံးအတွက်လည်းစက္ကအနတ်လို့သူတို့ဖခင်မိခင်ညီကိုမောင်နှမမိသားစုရဲ့စီးပွားလုပ်ငန်းပညာရေးခတ်သိမ်းရာစက္ကအနတ်ပါလေတကူကြီးသောလက်တော်အဖြစ်ဆက်လက်ကောင်းချီးပေးပါဖဖေဟာကိုရချန်နဲ့မာဟီတို့အတွက်လည်းကျေးဇူးတော်မြတ်ကိုအထူးပဲချီးမွမ်းပါလေရကျေးဇူးတော်ရေးအောက်မှာဆောင်ရှောင်းလျက်ပို့ဆောင်ကောင်းချီးပေးထားသောကြောင့်နာမတော်ကိုချီးမွမ်းလျက်ကောင်းချီးပေးပါတယ်ဖေဟာသူတို့ရဲ့လုပ်ငန်းနဲ့ဆိုင်တဲ့အရာနေ့စဉ်သွားလာတဲ့အရာလန်ခီတစ်ခုစီတိုင်းကိုလည်းစက္ကအနံပါတယ်ယနေ့တိုင်ဆောင်ရှောက်လာလို့ကိုရောလက်တော်မှာပဲအနံပိုင်ဆက်လက်ပို့ဆောင်ကောင်းချီးပေးပါဖေဟာလက်မှာပေးထားတဲ့သမီး၃ယောက်နဲ့တကွာအသက်တာအားလုံးနဲ့စက္ကပ်ပါတယ်အက်စတာရူတာပေါက်စီတယောက်စီတိုင်းရဲ့အသက်တာမှာဂလုံးချော်ဝတဲ့ကိုရရဲ့ဂယုဏကိုရရဲ့တကူကျေးဇူးတော်အားဖြင့်ဘဝပန်းနိုင်ကိုပြင်းလန်းနေတဲ့အခါဆက်လက်ကောင်းချီးပေးပါသမီးအက်စတာနဲ့တကွလုပ်ငန်းအားလုံးစက္ကပ်လို့သူရဲ့ဘဝရည်ရွယ်ချက်ရည်မှန်းချက်အားလုံးတို့အတွက်ပြင်ဆင်မှုတစ်ခုစီတိုင်းမှာလည်းကိုရောကောင်းချီးပေးပါဖဖေဟာသမီးရူတာနဲ့တကွလုပ်ငန်းဆိုင်ရာဝိညာဉ်ဟိယဆိုင်ရာခတ်သိမ်းရာမှာလည်းအတစ်တဖန်ခွန်အားကိုရောပြင်ဆင်ပေးမဆာသနာတော်မူပါသမီးပေါက်စီနဲ့တကွပညာရေးခတ်သိမ်းရာစက္ကပ်ပါတယ်ဝိညာဉ်ရေးတစ်ခုစီတိုင်းမှာလည်းကိုရောဆက်လက်ပို့ဆောင်ကောင်းချီးပေးပါဖေဟာကိုရောလက်တော်ထဲမှာပဲအနံပါတယ်နော်ကားဒီအတွက်ဆုတောင်းပါပြီကိုရောကျေးဇူးတော်အဖြစ်ခွန်အားချမ်းသာခြင်းပေးထားသောကြောင့်ကျေးဇူးတင်ပါတယ်အသစ်သောမင်္ဂလာကျေးဇူးကောင်းကြီးများကိုပေးလက်သွားခြင်းလာခြင်းအိတ်ချင်းထခြင်းစားခြင်းတောက်ခြင်းမှုမှစသောပြုလေသမျှမှုရာခတ်သိမ်းမှဆက်လက်ရပို့ဆောင်ကောင်းချီးပေးပါဖေဟာဣသရီလမျိုးကိုစောင့်တဲ့ဖေဟာကိုရောဒီငံကြီးအိပ်ပျော်ခြင်းမရှိသောကြောင့်ကျေးဇူးတင်တယ်လို့နော်ကားဒီကိုလည်းနေညမပြတ်ဆောက်ရှောက်ပေးနေသောကြောင့်ကျေးဇူးတင်ပါတယ်ဒီနေ့တကွာသက်ဆိုင်တဲ့မိသားစုအားလုံးကိုလည်းကိုရောနာမ၌ကောင်းချီးပေးပါတယ်ခက်ခဲသောကာလဖြစ်ပေမဲ့ကိုရောရဲ့ဂယုဏသည်ကြွယ်ဝလျက်ပို့ရှံသောကြောင့်နာမတော်ကိုချီးမွမ်းပါတယ်တကူတော်သည်ဆက်လက်ဆောက်ရှောက်လျက်ပို့ဆောင်ကောင်းချီးပေးမဆာဘာနောကာဒီနေ့တကွမိသားစုအားလုံးကိုလည်းကောင်းချီးပေးရင်သခင်ယေရှုခရစ်တော်ဖျားနာမ၌အနန္တဆက်ကပ်ဆုတောင်းပါ၏အဖာအာမင်မေရန်ဂမင်းဘုမာဖျားရှင်သူပဲကောင်းချီးပေးပါစေမိသားစုများပေါ်မှာဖျားရှင်ထလောင်းရထုပဲကောင်းချီးပေးပါစေဆိုချကြောနှင့်တကွမိသားစုများထလောင်းရတစ်တော်ကောင်းချီးများခံစားပါစေဒေါနာဖုန်းနှင့်တကွမိသားစုများအတစ်တော်မင်္ဂလာကျေးဇူးကောင်းချီးများထလောင်းခံစားပါစေကိုရစ်ချက်မအေးနှင့်တကွသမီးများဘဝလိုရင်စန္ဒတခုစီတိုင်းမှာအတစ်တော်မင်္ဂလာများခံစားပါစေနော်ကာဒီကြမ်းမခြင်းနဲ့အတူပြည့်စုံသောမင်္ဂလာကောင်းချီးတွေအတစ်တပံထလောင်းခံစားဖို့ဖျားရှင်အတစ်တော်ကောင်းချီးများတော်လောင်းပါစေကျွန်တော်ဆက်ပြီးတော့မှဆူတောင်းရအောင်ပေါ့နော်ကျွန်တော်တို့ဒီကျမ်းမာခြင်းနဲ့ပတ်သက်တဲ့သူများအတွက်ဆူတောင်းဖို့ဖြစ်ပါတယ်ကျွန်တော်တို့ဒေါ်ဖြူနုဝါအတွက်ပေါ့နော်ကျွန်တော်ဆူတောင်းပေးဖို့ရှိတဲ့သူကင်ဆာဝေဒနာခံစားတယ်ဖျားရှင်ပျောက်ကင်းခြင်းမှုကိုဆက်ဝန်ခံရအောင်ပြည့်တဲ့ထုံးအမအတွက်လည်းဆက်ပြီးကျွန်တော်ဆူတောင်းဖို့ရှိပါတယ်နော်မိမိချိုစီချိုဝေဒနာမဆန်တန်းဝေစီချိုဝေဒနာဒေါ်ချီတန်းနှလုံးစီချိုဒေါ်ခင်မေတန်းစီချိုဝေဒနာရှိပါလေလို့ဒီ6ရောက်တော့သူများတွေဆရာမနိုရင်းကဥဆောင်ပြီးဆူတောင်းပေးပါမယ်။ကြရရှင်ဖခင်ရဲ့ဆုတောင်းပါ Hallelujah Lord Jesus ဘုရားရှင်ဘုရားသခင်ရဲ့လက်တော်ထဲမှာအမှုရာရှိသမျှကိုအနန္တသောခွင့်ကိုပေးသောကြောင့်ကိုကျေးဇူးတင်ပါတယ်။ Amen အနေနဲ့ဘုရားရှင်ဘုရားသခင်ထံမှာမကြမ်းမာသောသူများအတွက်တဖန်ပြန်လည်ပြီးဆုတောင်းပေးရသောခွင့်ဘုရားရှင်ဘုရားပေးသောကြောင့်ကိုကျေးဇူးတင်ပါတယ်ဘုရားသခင်ယနေ့ဘုရားရှင်ဘုရားသခင်ခံစားနေရသောသူရောက်ရှိတိုင်းပေါ်မှာကိုရှင်လက်တော်တင်နဲ့ဘုရားရှင်ခံရသောတန်ကြပ်တော်များအဖြစ်အနာပြောက်ပြီးဆိုတဲ့ဝန်ခံခြင်းနဲ့တူကိုရှင်ဘုရားသခင်မကြမ်းမာသောသူများပေါ်မှာလက်တော်တင်ခြင်းအဖြစ်ကြမ်းမာခြင်းဖြစ်စေဖို့ရန်အတွက်ကိုရှင်ဘုရားသခင်ကောင်းချီးပေးတော်မူပါဘုရားသခင်ယနေ့ကိုရှင်ဘုရားဒေါ်ဖြူနုဝါအတွက်ဆုတောင်းပါရဘုရားသခင်ဒီမျိုးဆုတောင်းခဲ့တဲ့အတိုင်းပဲဘုရားရှင်ဘုရားသခင်သူမှာခံစားနေရတဲ့အင်္ဂါစာအတွက်ကိုရှင်ဘုရားလက်တော်ထဲမှာစက္ကအနံပါရဘုရားသခင်ဘုရားရှင်ဒီပြောက်ခင်းခြင်းကိုပြပိုင်တဲ့ရှင်ဖြစ်သောကြောင့်ဘုရားဘုရားသူသုံးဆွဲနေသောစေတခုစီတိုင်းပေါ်မှာကိုရှင်ဘုရားကောင်းချီးပေးတော်မူပါဘုရားသခင်ကိုရှင်ဘုရားဒုတိခြင်းနဲ့သူကိုရှင်ဝမ်းမြောက်သောခွင့်ကိုရှင်ပေးလက်ကောင်းချီးပေးတော်မူပါဘုရားသခင်လက်တော်ထဲမှာစက္ကအနံပါရဘုရားသခင်မြေတထိုးရဲ့အမ
တော်လည်းဆူတောင်းပါတယ်ဖျားခင်သူဒီလည်းကစားဝေနာကိုခံစားနေရပါတယ်ဖျားခင်ကိုရရှင်ဖျားမဆာလက်တနာတော်မူပါဖျားခင်ကိုရရှင်ဖျားခင်သမီးဒီလုံးဝပျောက်ကင်းပြီးဒီကလာကိုရထံကိုပြန်လာနိုင်ဖို့ရအတွက်လည်းကိုရရှင်ဖျားခင်မဆာလက်ကောင်းကြီးပေးတော်မူပါဖျားခင်သမီးရဲ့ယုံကြည်ခြင်းကိုကိုရရှင်ဖျားမြင့်တင်ပေးလက်ကောင်းကြီးပေးတော်မူပါသူနဲ့သက်ဆိုင်သောပြည်သက်ထုံးကိုလည်းကိုရရှင်ဖျားဆက်လက်ပြီးဒီကလာယုံကြည်ခြင်းမြင့်နိုင်ဖို့ရအတွက်ကိုရနဲ့ဒီဆောင်နိုင်ဖို့ရအတွက်လည်းခွာအသစ်များကိုပေးလက်ကောင်းကြီးပေးတော်မူပါဖျားခင်လက်တော်ထဲမှာစက္ကန့်အနံပါတဲ့စီဂျဝိနာခံစားနေရသောဒေါ်မီမီချိုအတွက်ဆူတောင်းပါရဖျားသခင်ကိုရရှင်ဖျားလက်တော်ထဲမှာစက္ကန့်အနံပါတဲ့ကိုရရှင်ဖျားသခင်တို့ရာမလုံးဝပျောက်ကရသောခွင့်ကိုပေးမကဘဲနဲ့ကျမကြီးခွန်အားသစ်များကိုပေးလက်ကောင်းကြီးပေးတော်မူပါဖျားသခင်ကိုရရှင်ဖျားမစံတန်းဝေအတွက်လည်းဆူတောင်းပါရသူလည်းစီဂျဝိနာခံစားရပါတယ်ဖျားသခင်ကိုရရှင်ဖျားပျောက်ကင်းခြင်းကိုပေးလက်ကိုရရှင်ဖျားသခင်နဲ့ယုံကြည်ခြင်းစိုက်ပျိုးနိုင်သောခွင့်ကိုရရှင်ပေးလက်ကောင်းကြီးပေးတော်မူပါဖျားသခင်တော်ကြည်တန်းအတွက်လည်းဆူတောင်းပါရဖျားသခင်သူဒီလည်းနှလုံးစီကြုံဝင်လာခံစားနေရပါတယ်ဖျားသခင်ကိုရှင်ဖျားသခင်ဒီလုံးစုံကိုတက်နိုင်သောဖျားသခင်ဖြစ်သောကြောင့်သူကအနာကိုလည်းကိုရှင်ဖျားကင်းစိတ်ပြီးဖြစ်သောကြောင့်ကိုရောကိုကျေးဇူးတင်ပါတယ်ဖျားသခင်ကိုရှင်ဖျားဆက်လက်ပြီးတော့ယုံကြည်ခြင်းခွန်အားသစ်များကိုပေးလက်ကောင်းကြီးပေးတော်မူပါဖျားသခင်ဆက်လက်ပြီးကာလဒေါကေမေတန်တို့ဆူတောင်းပါရဖျားခင်သူတွေလည်းစီချိုဝေနာခံစားနေရပါတယ်ကိုဖျားလက်တော်ထဲမှာစက္ကန့်အနံပါတဲ့ဝရရှင်ဖျားခင်ဒီအမှုချီတမျှကိုပျောက်ကင်းစေပြီးဖြစ်သောကြောင့်ကိုရောကိုယေရှုတင်ပါတယ်ဝရရှင်ဖျားခင်အမှုပြီးပြီလို့ပြောတဲ့အတိုင်းပဲသာမယစီတိုင်းဝန်ခံခြင်းနဲ့တူဝရရှင်ခံစားနေရသောယောဂအားလုံးကနေပြီးတော့ပြည့်စုံသောခွင့်ကိုရှင်ပေးလက်ကောင်းကြီးပေးတော်မူပါပျောက်ကင်းခြင်းကိုပေးလက်ကိုရောနာမကိုချီးမွမ်းနိုင်သောသူရောက်စီတိုင်းဖြစ်စေဖို့ရကိုရောဖျားကောင်းကြီးပေးတော်မူပါဒီကိုရှင်ဖျားခင်တာလျောက်တဲ့ယုံကြည်ခြင်းနဲ့ဆုတောင်းပါတယ်ယုံကြည်ခြင်းနဲ့ဝန်ခံပါတယ်ကိုရဖျားကောင်းချီးပေးခြင်းနဲ့ဒုနှလုံးသားသီးသီးမှာငိုကြွေးတဲ့များကိုရှင်ကြားပြီးဒီကလာလုံးဝကိုရှင်ဖျားခင်ရဲ့ရှေ့တော်မှာပျောက်ကင်းခြင်းနဲ့ဒုတိုးဝင်နိုင်ဖို့ခွင့်ကိုရပေးလက်ကောင်းချီးပေးတော်မူပါဖျားခင်နဲ့တော်လည်းမစက္ကန့်အနံ့ယေရှုနာမနဲ့အလုံးစုံကိုစက္ကန့်အနံ့ကြပါ၏ဖျားခင်အာမင်အာမင်အတိတ်တော့ဂျမခြင်းအိုင်ခွာပေါင်းဖျားရှင်ထလောင်းတော်လောင်းပါစေကျွန်တော်ဆက်ပြီးတော့မှဂျမခြင်းနဲ့ပတ်သက်တော့အရာများအတွက်ဆုတောင်းစက္ကအနံ့ဖို့ရှိပါတယ်ဆရာပတန်ကနေဆက်လက်ဥဆောင်ပြီးဆုတောင်းပေးပါမယ်တာလီအေဒီတွတ်တော်၎င်းသူရဲ့မိခင်ဂျမကြီးတွတ်တော်၎င်းဒိုရီတိုင်းသားပေါ်လူတွတ်တော်၎င်းရီမွန်တက်အက်စတာထွေးရဲ့ဇနီးမောင်နှံနှစ်ယောက်သားသမီးရဖို့တွတ်တော်၎င်းတော်လှမေရဲ့ခြေနောက်ဂျမကြီးအတွက်ဒေါ်လီဒီယာဂျမကြီးအတွက်ဆမမာတာဂျမကြီးအတွက်ပေါ့နော်ဆရာဗတ်တန်ကနေပြီးတော့မှဥဆောင်ပြီးမှဆုတောင်းပေးပါမယ်အနန္တတကုနေပစ္စုံတော်ဖျားကိုရှင်နာမချီးမွမ်းပါတယ်ကိုရနာမတော်ဘုန်းကြီးမင်္ဂလာရှိပါစေအာမင်ဒီနေ့ကျွန်တော်တို့လူသားတွေအားလုံးတဲ့ကျမ်းမာခြင်းလွတ်မြောက်ခြင်းအောင်မြင်ခြင်းကိုကိုရရှင်ဒီစီရင်ပြုပြင်ခက်ပေးပြီးဖြစ်ကြောက်ခြင်းဆုတဲ့နဲ့ဒီအားလုံးကိုရယူနိုင်ပါရခင်ယေရှုနာမတပါးရဖြစ်ပါတယ်ကိုရနာမဝင်ခိုးပါတယ်ဆုတောင်းပါတယ်ယုံကြည်ပါတယ်ဖဒီနေ့ကျမ်းမာလည်းရှိတဲ့သူတွေစိတ်နှလုံးမငြိမ်မသက်ခြင်းခံစားနေရတဲ့သူတွေကိုရရှင်ရှင်းမတိုးဝင်ပါတယ်ကိုရရှင်ပြုပြင်ပေးတဲ့နာမှာကိုရရှင်အသစ်ဖြစ်စီတော်မှာကြောက်ဆုတောင်းပါတယ်ဒီနေ့တားလေးသက်ဆုတောင်းပါတယ်ဖသူ့ရဲ့စိတ်နှလုံးထဲမှာကိုရရှင်ပေးတော့ငြိမ်သက်ခြင်းကိုရရှိစေပြီးဆုတောင်းပါတယ်သူ့ရဲ့နှလုံးသားထဲမှာနောက်ရှက်နေတဲ့အရာသူ့ရဲ့အတွေ့အကြုံထဲမှာနောက်ရှက်နေတဲ့အရာမငြိမ်မသက်မှုကိုဖြစ်စေတဲ့အရာအားလုံးကိုသခင်ယေရှုနာမဖယ်ရှားပါတယ်လေဝါကနေအမှုပြီးခြင်းလေဝါကနေလွတ်မြောက်ခြင်းဒီတားလေးပေါ်မှာတက်ရောက်စေပြီးဆုတောင်းပါတယ်ဒီတားလေးကိုယေရှုနာမခင်တွဲလဲဆုတောင်းပါတယ်ဖဒီအရာနောက်ရှက်ခြင်းတက်တာဖြစ်ပါဒီမိခင်နှလုံးသားလေးအာရင်ပေးပါအစွမ်းပေးပါညက်ပညာလေးပေးပါအထက်ကလာတော့ကိုရရှင်ဗိတ်သိညက်ပညာနဲ့သူကျမ်းမာခြင်းနဲ့သူရက်တည်တဲ့ဒီအမှုရအားလုံးကနေကိုရရှင်နဲ့တိုင်းချီးမွမ်းနိုင်ဖို့ရလွတ်မြောက်ခြင်းကိုရရှိစေပြီးသခင်ယေရှုနာမဆုတောင်းပါတယ်ဖာမြတ်စွာဘုရားခင်ဒါပေါ်လူအတွက်လည်းဆုတောင်းပါတယ်ဖာ Thank you Jesus သူအမေအတွက်လည်းဆုတောင်းပါတယ်ကောင်းချီးပေးတော်မှာဖာတတိုင်းပေါ်လူပေါ်မှာလည်းကိုရရှင်လွတ်ဆောင်ပေးတော်အရာအားလုံးဒီသူရဲ့အသက်တာမှာကြက်ရောက်ခြင်းနဲ့သူလွတ်မြောက်ခြင်းကိုရောဘုန်းတော်ထင်ရှားစွာတာဖြစ်စေပြီးဆုတောင်းပါတယ်ဖာအခုခံစားရတဲ့ဒီအမောင်ဆုံးကာလကနေကိုရရှင်ပြင်ဆင်တော်တဲ့နဲ့ရမှာချီးမွမ်းခြင်းအဖြစ်ထားမြောက်နေသခင်ယေရှုနာမမြဆုတောင်းပါတယ်ဖာဒါလေးသမီးလေယရနာကိုလိုအနေတော့ရီမိုတက်နဲ့မအစတာတွေ့တယ်ဆုတောင်းပါတယ်ဖာမအစတာထွေးနေရီမိုတက်သူအိမ်ထဲမှာလိုအပ်တော့
Tadmi Yarana, Gorotama Yashina, Tama Sudamara, Guchema, Duru, Yonji Chen, Piensin Dajaboma, Goroshin, Atima Bule, Duru Minda Sutama, Goroshin, Pero, Kaujimina, Tadmi Yarana, Twebayaro Quenedu, to Tadmi Yarana, Legroshin, Nanga, Tegro, Bona Tishasro, Tapisi, the King Yeshuna, my Sudamara, Kaujima, Rumioni, Tata Cheni, Goroshin, Abi Yashima, Peter Jale, Goroya Chisuro, Chimamare, Dolami, Jama Chitachi, Sudamara, doing Yabe Duma, Nachi. With Nakazale Luchati Bare, the King Yeshuna Masudamare, Eddie Dudayago, Piagichin, the Shisivel, the King Yeshuna Masudamare, Danchea, and Napiolishi Kuroshin, Nokabado, this garden, Dolami, Jama Machimba, Tayabi, Jama Chinedu, Talan Shawnamia, the King Yeshuna Masudamare, Pale, Wagarama Kuroshin, Tungara, Kuroshin, Lokara, Amu Pisia, Alonidi, Dolami, Yoji Chin Chini, Yayu, won't come by Sinavia, the King Yeshuna Masudamare. Damare, Machama Chingu, Pisira, Noshede, Alongle, the King Yeshuna, my Peshamare. Kana Edwa, Nedwa Groshini, County Baby, Lumia Chimbira Mamijo, Sudamare, County Bibare, Pio, Lydia, Dole Sudamare, Pa, to a Kuta Chinka Unia, Shibare, to Kuta Berosia Masai, to Sadano Sewadi. Tatona Sasari, all of Malekuro is the Gora Chayo Siroma. Aparmesa, the Chi and Kaladeo, Shili, Ogero, Mimi at the time, a Tibu Chinedu, Groshin, Nangaronema, Munodema, Tai, Losonema, Sudamare, Kanji Bimare, to Kanakazani, Arudi, Majama Machiani, Groshin, Pero Lumiachi, Jamachin, Nayanugu, Talia, Chimaya, Queen Pisibia, the King Yeshunamami, Sudamara, Sema Mata, Sudamara, Bena Kasayabare, do it. Kurushin Pero Tashin, Kurushin Bessin, Jessin Lumiachini, Yashi Sibia, the King Yeshuna Masudamare, Majama Mugu, Yashi said, Saranzo, when you saw Mamma go let the King Yeshuna, my Tasi Peshabare, and Chayabi and Napialish Nokabado, say Lobare, Great Sashino, when you know, go, she accounted the money, a lot of Chinedu, Jama Chinedu, Talanshana, Sudamare, Kanji Bibare, the King Yeshuna, Majama Malishina, the Alungo Sudamare, Papia. Amen. Jesus. Don't celebrate the ma. Jama jendo atau dunia dua sesu down pia au. Sama mumui asai. Yang yana widana piakin mo jeno sele su down pia au. Uden bono sia unan tuamie. Tami mi phwa bu shi de. Phya shin kamchi pe bu dua jeno sele su down pia au. Ma win le myasi kaung kaung nyin nai bu dua le jeno su down bu shi do luen mo thet chirao. Anamia Piakin Butole, John Sudao, Saka Bibo Shibare, John Clary Sudao Yao Nana Gushin, Patorami Sodopia Kuroguchi Sutamare, Sama Mumui to Sutamare. They assign Yao Yanjin Ya Alung to Groleto de Mabetalon Saka Barepia Loa Agambagadi, Piakin Chinkungo Kuropiasen, Kauchi P. Masa Tanaro Muba, Sato Chemuba Kuro Kauchi P. Masa Muba. Echinta Jemu Makuro Kamchi P. Masaba Pia, the me Uding to Sutamare, to go Santamale, Yamajami Mi Poyami Pepare, to go Coronamana Kauchi P. Barepia, making all Kaliba, Jamajin Piwa near Mipoji Amuma, Selecuro, Kauchi P. Bamicha, Groletoma, Sakalia, Anamare, Anima, Chishu Pini, the Kemon, the Yama, Alungule, I Quacha Majamiakuro Piba, the Badima Benesia Unantuam. Network Mita Sumia, Alone Corona Mana Kamchi Bebare, Samna Tamula Pison, Chamaji, Kwamia, Coro Talon Tolan Beba, Tadmini, Winnie, Pina ye, cut the ya, Nisa, Tata, Long Jong ye, cut the ya, Groleto Mabe, Anamare, Papia, Jimare to Guchisu Apie, Celeste Sasha, Kamchi Pepusa, Maza, Tanaro Muba Papia, Ma Winlet, Sutamare, the Messi by Sayama are in Nelia Shibare. Gongom Yanabu de Coroleto de Mabe Sakalia Anamare, Aobia Kuro to me a Messi Macro de Guru, the center of Solia, Aobia Kauchi P. Masa Tanaro Muba, the me Ayu Joshidmia Alone, the King Yeshu Credo Piana Mana Kauchi P. Bare, Aobia Kuro Pies Masaba, Talu Motet Sutamare Pia, the Chramale, Daya Yashi Bare, Tadwa Saka Anna Sutamare, the Najin Widana. Alu Korolo Piakinsiba, Namia Mianzo Chesiba, Ayendai Pumatwala Lushana Bukamia Kuro Piasen, Kauchi P. Masaba, Najin Kakemubama, Mashibu to Lekuro, Kauchi P. Masaba Pia, Ledo de Ma Anna Sakalia, the King Yeshu Corridor Piashan Namanai, alone you this one Anna Saka Sudan Jaba Pia. Amen. Piashan Talawi, Kauchi P. Basi, Tito Chama Jimia Talang.
ခံစားပါစေအခုဆက်လက်ပြီးတော့မှကက်တင်ချင်းနဲ့ပတ်သက်ပြီးတင်ပြထားတဲ့အရာလေးတွေကြောင့်ဆူတောင်းမှုရှိပါတယ်ဦးစွန်လွင်ဦးတင်ထူးမွန်လူမျိုးများကက်တင်ချင်းကိုကြီးရဲ့ခင်မွန်းတဲ့တားငယ်အသက်တာဝိညာဉ်ရေးရင်းချစ်ဖို့ဒေါ်တတရဲ့ခင်မွန်းဥခင်ကြီးရဲ့သက်တာပြောင်းလဲဖို့ကြောင့်ဆူတောင်းပေးဖို့ရှိတဲ့ဒေါ်ရင်းရင်းရဲ့တားမိုးဆက်ရဲ့ဝိညာဉ်ရေးရအသက်တာဒေါ်လာမေရဲ့ခင်မွန်းဥတမောင်မြင့်အတွက်လည်းကျွန်တော်ဆက်ပြီးဆူတောင်းပေးဖို့ရှိပါတယ်။ဦးမင်းသိန်းအောင်လည်းသခင်ဖျားရဲ့ကယ်တင်ခြင်းကိုဝန်ခံလာနိုင်ဖို့ကျွန်တော်ဆူတောင်းပေးဖို့ဖြစ်ပါတယ်။ဆရာမနိုရင်းကဥဆောင်ပြီးဆူတောင်းပေးပါမယ်။ ဒီဒါရရှိဖမျက်စောတော်ဖျား Hallelujah ဒီကိုရှင်ဖျား ကိုရောယေရှု ကိုရောကိုယေရှုတင်ပါတယ်ဖျားကြီးကဲတင်ခြင်းစိတ်ချမှုရရှိဖို့ရန်အတွက်ကိုရှင်ဖျားခင်တို့အနေသောသာသမီရောက်စီတိုင်းတို့ဆုတောင်းတော်ခွင့်ကိုရှင်ပေးသောကြောင့်ယေရှုတော်ချီးမွမ်းပါတယ်ဖျားကြီးဖျားခင်ဒီသာသမီရောက်စီတိုင်းရဲ့ကိုရှင်ဖျားခင်ဖန်ဆင်းထားသောလက်ရများဖြစ်တဲ့အတွက်ရောက်စီတိုင်းကိုပြည့်စည်ခြင်းမရရှိစေဖို့ရအတွက်ကိုရှင်ဖျားခင်ဒီမြဲတဲ့နှုတ်ကပတ်တော်နဲ့ကောင်းချီးပေးနေသောကြောင့်ကိုယေရှုတင်ပါတယ်ဖျားခင်ယနေ့လည်းကိုရှင်ဖျားခင်ဆုတောင်းပါတယ်ကိုရဖျားမာဇလည်းတနာတော်မူပါဒီနေ့ကတင်ချင်းစိတ်ချမှုလို့အနေသောဦးစိုးလွင်ဦးတင်ထူးတဲ့ဆုတောင်းပါတယ်ဖျားခင်သူရဲ့နှစ်ယောက်ရဲ့နှလုံးသားတည်တည်မှာကိုရှင်ဖျားနေရာယူလက်ကိန်းမိုးလက်ကိုရှင်ဖျားကောင်းချီးပေးတော်မူပါကိုရောကိုတကယ်ပဲကတင်ပါရှင်ဖြစ်လက်ခံမကပဲနဲ့ကိုရောနဲ့အကျောင်းဝင်တော်သူများဖြစ်စေဖို့ရကိုရဖျားကောင်းချီးပေးတော်မူပါကိုရှင်ဖျားခင်သူတို့ထံမှာလာသောတည်စကားသည်လည်းကိုရှင်ဖျားခင်ကောင်းသောတည်စကားနဲ့အတူပြန်လဲပြီးတော့မျိုးစေ့သည်ရှင်းတန်ရသောခွင့်ကိုရပေးလေကောင်းချီးပေးတော်မူပါဖျားခင်ဒီကဲပဲကိုရသူတို့နှလုံးသားထဲမှာကိုရှင်ဖျားခင်ကိုလက်ခံနိုင်မှုခွင့်ကိုကိုရှင်ပေးပါမိကြောင်းလက်တော်ထဲမှာစက္ကအနံပါဖျားခင်အသားနှလုံးသားကိုကိုရှင်ပေးတော်မူပါကြောက်နှလုံးသားကိုရှင်ဖယ်ရှားပြီးဒီကလာကိုရှင်ဖျားဒီသားနှစ်ယောက်ရဲ့လိုအပ်ချက်များကိုကိုရှင်ပြည့်စုံမကပဲနဲ့သူတို့မှာလိုအပ်နေတဲ့ကတင်ရင်စိတ်ချမှုတွေလည်းဆုတောင်းပါတယ်ဖျားခင်ကိုရောဖျားကောင်းချီးပေးတော်မူပါမယေရှုတွေလည်းကျေးဇူးတော်ကိုချီးမွမ်းပါတယ်သမီးနဲ့တကွသူရဲ့သက်တာကိုကျေးဇူးတင်ပါတယ်ဖျားခင်သူနှလုံးသားထဲမှာတောင်းတနေသောမူလူမျိုးများတကယ်ပဲကိုရောကိုသိမြင်လာနိုင်ဖို့ရန်အတွက်ကိုရရှင်ဖျားခင်ကိုတကယ်ပဲအကုတ်တော်သားမျိုးစေဖြစ်စေဖို့ရန်အတွက်ကိုရရှင်ဖျားခင်တောင်းတသောအရာတစ်ခုစီတိုင်းကိုပြည့်စုံသောခွင့်ကိုရောပေးလေကောင်းချီးပေးတော်မူပါမူလူမျိုးတစုလုံးဒီလည်းကတင်ချင်းရရှိနိုင်ဖို့ရန်အတွက်လည်းကိုရရှင်ဖျားလက်တော်ထဲမှာစက္ကအနံပါဖျားခင်ကိုရရှင်ဖျားကောင်းချီးပေးတော်မူပါဟိုဖျားခင်ကတင်ချင်းရဖို့ရန်အတွက်နဲ့ကိုရရှင်ဖျားအသက်တာထဲမှာလွတ်မြောက်ခြင်းခွင့်ကိုလည်းကိုရရှင်ဖျားပြည့်စုံပေးလေကောင်းချီးပေးတော်မူပါကိုကြီးရဲ့ခင်မွန်းအတွက်လည်းဆုတောင်းပါတယ်ဖျားခင်ဒီအသက်တာကိုလည်းပြောင်းလဲနိုင်ဖို့ရန်အတွက်ကိုရရှင်ဒီတာတတ်နိုင်နေဆိုတော့ကိုယုံကြည်ပါတယ်ဖျားခင်ကိုရရှင်ဖျားမာစာတော်မူပါကိုရရှင်ဖျားခင်ကိုကြီးရဲ့ကိုရရှင်တနေ့တာသွားခြင်းလာခြင်းမှာကောင်းချီးပေးလို့မိသားစုအတွက်လည်းကိုရရှင်ဖျားခင်ပြန်လဲပြီးတော့ကိုရရှင်ဖျားမာစာနေတော့ကြောင့်ကျေးဇူးတင်ပါတယ်ဖျားခင်သူရဲ့သားငယ်လေးအတွက်လည်းကျေးဇူးတော်ချီးမွမ်းပါတယ်ကိုရမနိုင်ဝိလွန်နိုင်ခြင်းခွင့်ရှိဖို့ရန်အတွက်ကိုရှင်ဖျားခင်ကောင်းချီးပေးတော်မူပါ။အဲဒီချိန်မှဆိုင်ကိုရှင်ဖျားနှုတ်ကပတ်တော်ဆေလို့လက်ကောင်းချီးပေးမကကြည်ရင်ခြင်းပေါ်မှာလည်းကိုရနဲ့သွားနိုင်ဖို့ရန်အတွက်ကိုရှင်ဖျားပြင်ဆင်ပေးလက်ကောင်းချီးပေးတော်မူပါ။လက်တော်ထဲမှာစက္ကအနံပါဖျားခင်တော်တတိရဲ့ခင်မိုးဥခင်ကြီးတွေလည်းဆုတောင်းပါရဖျားခင်သူရဲ့အသက်တာကိုလည်းလုံးဝပြောင်းလဲခြင်းရရှိနိုင်ဖို့ရန်အတွက်လည်းကိုရှင်ဖျားအသက်တာတစ်ကိုပေးလက်ကောင်းချီးပေးတော်မူပါ။ဟိုဖျားခင်ဆုတောင်းထားတဲ့အတိုင်းကိုရှင်ဒီအဖြစ်ဖြစ်သောကြောင့်ကိုကျေးဇူးတင်ပါတယ်။နားမလဲခြင်းတဲ့ကနေနားလည်နေရသောခွင့်ကိုပေးသောကြောင့်ကျေးဇူးတင်ပါတယ်။ဟိုဖျားခင်ဥခင်ကြီးကိုကိုရနာမနဲ့ကောင်းချီးပေးပါတယ်ဖျားခင်ကိုရှင်ဖျားတော်ရဲ့တာမိုးဆက်တွေလည်းကျေးဇူးတော်ချီးမွမ်းပါတယ်ဖျားခင်ဝိညာဉ်ရေးဘက်မှာခိုင်ခန့်ကြီးရှိနိုင်ဖို့ရအတွက်ကိုဖျားကောင်းချီးပေးတော်မူပါ။ဟိုဖျားခင်ကိုရှင်ဖျားမရရဲ့ကိုရှင်မိသားစုတူလုံးကိုလည်းကိုရနာမနဲ့ကောင်းချီးပေးပါတယ်ဖျားခင်သူရဲ့ခင်မွန်တယ်မဆိုင်ဟိုဖျားခင်သားငယ်လေးရောက်စီတဲ့တက်တာကြီးလည်းကိုရှင်ဖျားခင်ရဲ့လူရှိဖျားရှင်မျက်နှာရရုံမကဘဲနဲ့မိသားစုလုံးဒီကိုချီးမွမ်းနိုင်သောမိသားစုသူများအတွက်လင်းဖြစ်စေသောမိသားစုဖြစ်စေဖို့ရကိုဖျားကောင်းချီးပေးတော်မူပါတော်ရမှာစက္ကအနံပါတဲ့ဒေါ်လာမေရဲ့ကေမိုဥတေအမောင်မြတ်အတွက်ဆုတောင်းပါတယ်ဖျားခင်ကိုရရှင်ဖျားခင်ဥတေမောင်မြတ်ကိုကိုရနာမနဲ့ကောင်းချီးပေးပါတယ်ဖျားခင်သူကိုလည်းကတင်ကြီးစိတ်ချမှုရရှိဖို့ရန်အတွက်ကိုရရှင်ဖျားခင်နှုတ်ပတ်တော်ဆေလို့လက်ကောင်းချီးပေးတော်မူပါဖျားခင်သူမြင်နေသောရာကိုရှင်တွေ့နေသောရာလုံးစုံဒီလက်ကိုရနာမကိုချီးမွမ်းနိုင်သောရာတစ်ခုစီတည်းဖြစ်စေဖို့ရကိုရှင်ဖျားကောင်းချီးပေးအောင်မကဘဲနဲ့သူထံသို့လာသောကိုရှင်တရေစကားဒီလက်ကိုရှင်ဖျားကတင်ကြီးနဲ့ဆိုင်သောတရေစကားအလုံးစုံဖြစ်စေဖို့ရန်အတွက်အရှင်ဖျားမဆာတော်မူပါအာမင်တကယ်ပဲကိုရောကိုယုံကြည်စိတ်ချ
အနန္တသောတာတရားဖြစ်စေဖို့ရကိုရှင်ဖျားကောင်းကြီးပေးတော်မူပါလက်တော်ထဲမှာစက္ကန့်အနန္တပါတယ်ဥမင်းသေးအောင်အတွက်လည်းဆုတောင်းပါတယ်ဘုရားသခင်ကိုရှင်ဖျားကဲ့တင်ကြီးလိုအပ်ပါတယ်ကိုရှင်ဖျားသခင်တည်င်းစကားကိုကြားပြီးတကလားသူတို့နှလုံးသားထဲမှာကိုရောကိုရှင်သခင်ဖြစ်လက်ခံနိုင်မှုရခွင့်ကိုကိုရှင်ပေးလက်ကောင်းကြီးပေးတော်မူပါဒီနေ့ကိုရှင်ဖျားသခင်တမီဆုတောင်းခဲ့တော့ကဲ့တင်ကြီးလိုအနေသောသားသမီးရှိတဲ့အတ္တတူတီမှာကိုရှင်နေရာယူလက်အလုံးလုံးမြင်ဖြစ်သောကြောင့်ကိုကိုကျေးဇူးတင်ပါတယ်ဘုရားသခင်လက်တော်ထဲမှာစက္ကန့်အနန္တပါတယ်ကိုရှင်ဖျားဆုတောင်းသမျှအရာလုံးစုံကိုကိုရှင်ဖျားကောင်းကြီးပေးရမကဘဲနဲ့ကိုရှင်ဖျားကဘုန်းတော်ထင်ရှားသောအတ္တဖြစ်စေပါမည်ကြောင်းယေရှုခရစ်တော်၏နာမတော်နဲ့အလုံးစုံကိုချီးမွမ်းစက္ကန့်အနန္တကြပါ၏ဘုရားသခင်အာမင်အာမင်ဘုရားရှင်ပြည့်စင်တဲ့ကယ်တင်ခြင်းရောက်စီတိုင်းထံလောင်းခံစားကြပါစေကျွန်တော်တို့ဆက်လက်ပြီးခဏအစီအစဉ်မှာပေါ့နော်တချို့မရောက်ရှိလာနိုင်တဲ့သူတွေမပါဝင်လာနိုင်တဲ့သူတွေရှိပါတယ်သူတို့အတွက်လည်းကျွန်တော်တို့ခဏလေးသတိရဆုတောင်းပေးဖို့အချိန်ယူရအောင်ဟာလေလုယာကောင်းမြတ်ဆုံးသောဘုရားကိုရရှင်ကိုထူးပဲကျေးဇူးတင်ပါတယ်။သမီးများများနဲ့တို့ကမိသားစုအတွက်အထူးပဲဆုတောင်းပါတယ်။သမီးရဲ့အသက်တာကိုကိုရရဲ့အတောင်တော်ရေးအောင်မှလုံခြုံစွာဆောက်ရှောက်လျက်ကွယ်ကားလျက်လမ်းပြနေသောကြောင့်ကျေးဇူးတင်ပါတယ်။သမီးမိသားစုအတွက်ကိုရရဲ့ဂရုဏာကျေးဇူးကောင်းကြီးမင်္ဂလာတို့သည်အမြဲတမ်းရှံနေသောကြောင့်ကျေးဇူးတင်ပါတယ်။သမီးကိုကောင်းကြီးပေးလို့သူ့ရဲ့ခင်မွန်းတဲ့အတွက်ဆုတောင်းပါတယ်ဖခင်ကိုရရှင်အားမိမိရဲ့သက်ခင်ကတဲ့ပိုင်ရှင်ဖြစ်ယုံကြည်ဝန်ခံလာဖို့ကိုရောနာမ၌ကောင်းချီးပေးပါတယ်။တာလုပ်ငန်းနဲ့ဆိုင်တဲ့အငန်းတာကန္တအားလုံးလည်းကိုရောကိုမျှော်လင့်ရင်လက်တော်မှာပဲအနှံပါတယ်ဖခင်အောင်ဘုရားသားကိုဆက်လက်ဆောက်ရှောက်ကွယ်ကာခြင်းနဲ့တူချီးမြှောက်ကောင်းချီးပေးမဆာတော်မူပါလက်မှာပေးထားတဲ့တာဂျက်ဆင်နဲ့တူကအသက်တာအားလုံးလည်းကိုရောလက်တော်ထဲမှာပဲအနှံဆက်ကပ်ပါ၏အဖဖခင်ဆက်လက်ဆောက်ရှောက်ပါတာငယ်လေးရဲ့ကျင့်ခြင်းအသက်တာလူရှိဖခင်ရှိမျက်နှာပွင့်လန်းလက်ကိုရောဘုံတော်ထင်ရှားဖို့ကြောင့်ဆက်လက်ကျေးဇူးပြုတော်မူပါအဖအမြတ်မြတ်ရဲ့ဖခင်အငယ်ဥဆန်ရအတွက်ဆုတောင်းပါလေသူကိုလည်းခွန်အားကြမှာခြင်းပေါင်းပေးတည်တာမကသက်ဆိုင်တဲ့မိသားစုသမက်များသာသမီမြည်အားလုံးတန်ကိုရဲ့ကောင်းကြီးမင်္ဂလာကိုအရောက်စီတိုင်းခံစားရင်ဒီပြကိုရောပြင်ဆင်တဲ့ကယ်တင်ခြင်းကိုတယောက်မချမ်းလက်ခံရယူပိုင်ဆိုင်မှုကိုရောနာမ၌ကောင်းကြီးပေးပါလေတကူကြီးသောလက်တော်အဖျက်ဆက်လက်ပို့ဆောင်ပါအဖမမေရီနယ်ဆန်ထွက်ဆုတောင်းပါတယ်အဖသမီးရဲ့တတာခရောလက်တော်မှာပဲအနှံပါတယ်တကူကြီးသောလက်တော်အဖျက်ဆက်လက်ပို့ဆောင်ပါသူရဲ့ခင်မွန်းတဲ့သာသမီမြည်အားလုံးတန်ကြွယ်ဝတဲ့ဂိယူနာဖြစ်ဆက်လက်သွန်လောင်းကောင်းကြီးပေးပါသက်ဆိုင်ရာမိခင်တင်တော်နဲ့ဆက်နွယ်ပြီးတော့မှပြုရတဲ့ဝေယဝတ္တအငန်းတာအားလုံးမှာလည်းကိုရောဆက်လက်ကောင်းချီးပေးလေမိသားစုကိုဆက်လက်ဆောက်ရှောက်နေသောကြောင့်ကျေးဇူးတင်သူဆက်လက်အနံပါလေအဖဖျားကိုအောင်ကျော်ဦးတို့မခင်စုသွင်းတို့မိသားစုတွေလည်းဆုတောင်းပါ၏အဖဖျားကိုရောကျေးဇူးဂရုဏာနဲ့ဆက်လက်လွှမ်းမိုးပါသူရဲ့ဆိုင်ငန်းလေးကိုလည်းကိုရောကောင်းချီးပေးနေသောကြောင့်ကျေးဇူးတင်သူဆက်လက်ချီးမြှောက်တော်မူပါဒီမင်္ဂလေးတဲဆုနေတကွာအတ္တဆက်ကပ်ပိုင်းလူရှိဖျားရှိမမျက်နှာပွင့်လန်းလက်အစင်တိုင်းကောင်းကြီးမင်္ဂလာတွေအထက်ထဆက်လက်ခံစားစေပါကိုအောင်ကျော်ကြီးဖခင်ဂျမ်းမာခြင်းဖြစ်ဝကိုတော့သွန်လောင်းကောင်းကြီးပေးသလိုသမီးခင်စုရဲ့မိခင်ကိုလည်းခွန်အားတွေပေးပါဂျမ်းမာခြင်းတွေပေးပါနေစဉ်တတ်တာသွားမှုလာမှုစင်သက်ခြင်းမှာစ၍ခတ်သိမ်းရပေါ်မှာဆောင်းလျှောက်လျက်ပို့ဆောင်ကောင်းကြီးပေးမဆာတနာပါဖာဆရာဇာနီနဲ့တကွမိသားစုအားလုံးအမှုတော်များလုပ်ငန်းလဲစက္ကန့်အနှံပါတယ်တကူကြီးတော်လက်တော်သည်ဆက်လက်ပို့ဆောင်ကောင်းချီးပေးပါဖေရဒေါ်စနိုးနဲ့တကွမိသားစုများတို့လည်းအနှံပါ၏ကြီးမားသောမေတ္တာဂိမ်းနာတကူကြီးစုအဖြစ်ဆက်လက်ပို့ဆောင်ကောင်းချီးပေးမဆာတနာတော်မူမလော်ရာတို့မဆာရမမိုရင်းတို့အားလုံးတို့လည်းတရိယာဆုတောင်းပါတယ်တကူကြီးတော်လက်တော်သည်ဆက်လက်ဆောင်းရှောက်လက်ပို့ဆောင်ကောင်းချီးပေးမဆာတနာတော်မူပါဖေရဒေါခင်ချိုနဲ့တကွမိသားစုကိုအနှံလို့ကိုမောင်ဆိုးနဲ့တကွမိသားစုများအားလုံးလည်းအနှံပါလေခန္ဓာရေးရာကျမ်းမာရေးဝိညာဉ်ရေးရာစိတ်ပိုင်းဆိုင်ရာခတ်သိမ်းမှတကူကြီးတော်လက်တော်သည်ဆက်လက်ဆောင်ရှောက်လျက်ပို့ဆောင်ကောင်းချီးပေးမဆာပါအဖဖျားတော်ဤမင်းတို့ဆုတောင်းပါ၏ကိုရောဆက်လက်ဆောင်ရှောက်ပါကောင်းချီးပေးပို့ဆောင်မဆာတနာတော်မူပါသူရဲ့မိသားစုအသက်တာလည်းစက္ကတ်တို့မနော်နဲ့တကွမိသားစုအားလုံးလည်းအနက်စက္ကတ်ဆုတောင်းပါတယ်သူရဲ့သားသမီးတွေရန်ကုန်မှာရှိတဲ့သမီးနဲ့တကွအသက်တာလုပ်ငန်းစီးပွားရေးဟောအန်ကူနဲ့တကွသူရဲ့အမျိုးသားလုပ်ငန်းကိုင်တာလက်မပြီးထားတဲ့သားသမီးအသက်တာဒါဂျေကော့နဲ့တကွအသက်တာအလုံးစုံစက္ကပ်ပါတယ်ကိုရောဆက်လက်ကောင်းချီးပေးပို့ဆောင်မဆာပါဖေယာဒေါအီမင်းနဲ့တကွမိသားစုကိုလည်းစက္ကပ်အနက်ဆုတောင်းပါတကူကြီးတော်လက်တော်သည်ဆက်လက်ဆောင်ရှောက်လက်ပို့ဆောင်ကောင်းချီးပေးမဆာပါဖေယာလက်တော်ထဲ၌အနက်စက္ကပ်လျက်သခင်ယေရှုခရစ်တော်နာမ၌ကောင်းချီးပေးဆုတောင်းပါ၏ဖေယာအာမင်အာမင်ဟာလေလုယာအခုကျွန်တော်ဆက်လက်ပြီးတော့မှပေါ့နော်ကဘာကြီးငြိမ်းချမ်းသာယာဖို့အတွက်နော်ပြတ်တုံခြင်းအားလုံးတို့တဲကနေပြီးတော့မှဘုရားရဲ့ကုသမှုပေါ့နော်ဘုရားရှင်ပြင်ဆင်ပေးဖို့ပေါ့နော်ပြန်လည်ပြီးတိဆောက်ခွင့်လေးတွေရရှိဖို့အတွက်ကျွန်တော်ဆူတောင်းဆက်ကပ်အနံဖို့ဖြစ်ပါတယ်ကဘာကြီးတစ်ခုလုံးငြိမ်းချမ်းမှုသာယာဖို့အတွက်လည်းကျွန်တော်ဆူတောင်းမယ်
ပြတ်တုံငင်းကတော့ကျွန်တော်ပြောသလိုပဲပေါ့နော်ခရစ်တော်လာဖို့အချိန်ကြီးတဲ့အခါမှာရှိနေမှာပဲဒါပေမဲ့ဒီကြားတွေကနေဖရာသခင်ကိုကျွန်တော်ဟစ်ပြီးတော့မှအကောင်းဆုံးပေါ့နော်သူကိုမျှော်လင့်ခွန်လုံတော်သူများအတွက်ကောင်းကြီးဆက်လက်ခံစားဖို့အတွက်လည်းကျွန်တော်ဆုတောင်းဖို့ဖြစ်ပါတယ်လို့ပေါ့နော်ပြီးတဲ့အခါမှာလည်းကျေးဇူးတော်ချီးမွမ်းဖို့ရန်လည်းဖြစ်တယ်အသင်းတော်များကိုလည်းကောင်းကြီးပေးလျက်ဆုတောင်းဖို့ဖြစ်ပါတယ်လို့ပေါ့နော်ဆရာဗတ္တန်ကနေပြီးတော့မှဆုတောင်းကဘာကြီးတို့တော်၎င်းအသင်းတော်များတို့တော်၎င်းကျေးဇူးတော်ချီးမွမ်းခြင်းမှုတော်၎င်းပြုပေးဖို့ရန်အတွက်ဖြစ်ပါတယ် Hallelujah thank you Jesus Hallelujah, hallelujah, hallelujah. Apa pia kuro Jesus temare kuro she yukau chine tu kuro she namaro api towe kowe kolon chen ya alo de Jesus tene. Kuro namaro api dine menye mete piro kaba jide ani sutang yaro kwe kuro ohe yaro kwe de Jesus tene. Senchen na ire kwe ko piro mno chale Jesus tene. Udari chala bu yani mi piro de chalo tamadri shibu ya winyero ya masa chingo khansa yaro chalo kuro she Jesus temare. Kuro namar kaba sase bonji basi. में जीवन में क्रोशन अतुई ने वेनो खरे तुरी आलम द सुटाम बारे करो को प्याले मिटु सिरो मा वनी मेसी क्वेसिरे या आलम ने करो प्याले मिटु बिरो सिमानो नाउडा ने तु फनसे न मनो शिनथाम प्याले बिरो दुटा मुखा को ने बे सुटाम बारे फा मिमी या साडी द बो या अतशिन छिमो वे वनी रे लंप्य छिन को प्याले खाई अतशिन ता सिरो मा मिजा सुटाम बारे कबाजी मा सिरो नैंगा टीटी द सुटाम बारे नैंगा अतिटी मा ले क्रोशन औचो या अची के आलम क्रोशन सीमा खां ख्वा था बारे एदी आलम ने क्रो ये तमा दे ती बिरो अलेला तमाडिया या अलेला ने टोला अतशिन ता बया सुटाम बारे इस्राएल ने गावले के यीशु नाम काउं जी बे बारे यरूशलेम में को के यीशु नाम काउं जी बे बारे जेसरो छिमा बारे कोरो यरूशलेम में अत चेंजा को सिम पेले चला रे खम ओसुमे ने या फिर हमरो चा उस प्युपिन प्याले लसम मो या आलो मा मिटे रे तले चले को सिम जेसु दे बारे नाम लो ताई बोंजी बासे दी यारी उरु छिने तबवा भीरा छिने लपसि प्यने रे या आला तातमिनु ये ढोटा को सोने रे या मोबने कोरो ये मेमरो ताये तोवे नै मो या चाम फिसि मे क्रोशनဆွဲခေါ်တော်မလို့ကြတဲ့ဂျေစုတင်တယ်။ဤအရာတွေဖြစ်မယ်ဆိုတဲ့အရာတော့လည်းဂျေစုတင်တယ်။ဒါရဲ့ဆုပ်ယုပ်ခြင်းကိုမြင်တွေ့ရတဲ့အရာတော့လည်းဂျေစုတင်ပါတယ်။ကိုရောကြွလာပြီးတော့တိတ်ဆဲမဲ့ချိန်တဲ့တာရီမင်းတို့မျောလင့်ပါတယ်။ကိုရောကြွလာပါကျွန်တော်ယုံကြည်ခြင်းပေါ်မှာလည်းတာရီတိဆောက်နိုင်ဖို့ရလဲကိုရောမဆာတော်မှာမြင့်ကြောက်ဆုတောင်းပါတယ်။ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံကြီးတော့လည်းဂျေစုတင်တယ်။ကိုရောရဲ့အသွေးတော်နဲ့ရွေးနှုတ်ခဲ့တဲ့နိုင်ငံဖြစ်ပါတယ်။ကိုရောညီတဲ့ချင်းဒီမြန်မာနိုင်ငံပေါ်မှာတက်ရောက်စေပြီးသခင်ယေရှုနာမဆုတောင်းပါတယ်။မငြိမ်မသက်မှုကိုဖြစ်စေတဲ့အရာအလုံးရဲ့ယေရှုနာမဖယ်ရှားပါတယ်ဟာကိုရဲတန်ရှင်တော်ဝိညာဉ်တော်မြင့်ရဲ့ကြီးဒီဒိုးထတော်နိုင်ငံဝိညာဉ်တော်ရဲ့လိုင်းလုံးမြင့်ကြီးရိုက်ခါတော်နိုင်ငံနဲ့လူမြောက်များစွာလူမြောက်ခြင်းဤဖြစ်စေများဆုတောင်းပါတယ်ဒီနေ့အာမင်ကိုရောရှင်အားယုံကြည်မျှော်လင့်ပြီးရက်တည်နေတော့အသင်းတော်မိသားစုအတိအသီးပေါ်မှာလည်းဆုတောင်းပါတယ်ကောင်းချီးပေးမင်္ဂလာပေးပါတယ်အသင်းတော်တွေဝိညာဉ်တွေအားနဲ့လမ်းပြပို့ဆောင်ခြင်းနဲ့သူဆက်လက်ရက်တည်ပြီးတော့ကိုရရှင်လှုပ်ဆင်ခြင်းတဲ့အရာကိုရရှင်ပြောဆင်ခြင်းတဲ့အရာကိုရရှင်တွင်တင်တဲ့အရာကိုနားရလဲပြီးတော့ဆက်လက်ရက်တည်နိုင်မဲ့ကိုရရှင်ဆက်လက်မဆတော်မှာဂျေစုပြုတော်မှာမင်းကြောင့်ဆုတောင်းပါတယ်ယုံကြည်သူတောင်းတမင်းနဲ့အားလုံးတည်းဆုတောင်းပါတယ်ဖြစ်ဖြစ်နေတဲ့အရာပေါ်မှာစာတိစိတ်ပေါ်မှာအခွင့်အရေးမပေးဘဲနဲ့စာတိစိတ်ကိုတေလက်ကိုရောဒီအသက်ရှင်ခြင်းနဲ့သူကိုရောဘုန်းတော်ထင်ရှားတဲ့အသက်တာတွေအရောက်ဆုံးရဲ့အသက်တာကိုမြင်တွေ့စေပါမဆတော်မှာနားလက်သက်စေတော်မှာဝိညာဉ်တော်မဆပါဂျေစုပြုတော်မှာမင်းကြောင့်ဆုတောင်းပါတယ်ဒီနေ့ပါဝင်တော်မိထားရမိသားစုတွေအားလုံးပေါ်မှာလည်းသခင်ယေရှုနာမဖြင့်ကောင်းချီးပေးပါကိုရောရဲ့အတွေ့တော်နဲ့ရွေးနှုတ်ထားတဲ့အိမ်တော်မိသားစုအတိတ်ဖြစ်တော်မူကြောင့်ဂျေစုတင်တယ်ကိုရောရဲ့ငြိမ်သက်ခြင်းနဲ့လည်းမိသားစုတိုင်းရဲ့ပေါ်မှာတက်ရောက်စေဖို့ရကိုရောရှင်စလက်မဆတော်ကိုရောရှင်ကောင်းကင်သမားကိုရောရှင်ကွယ်ကာခြင်းနဲ့မိသားစုတွေအပေါ်မှာတက်ရောက်ခြင်းနဲ့သူခေတ်ကာလခြင်းနဲ့ဘလို့ပဲရှိနေပါစေအရာရာအ၌ဂျေစုတော်ချီးမွမ်းและအသက်ရှင်တတ်ဖို့မိသားစုဖြစ်စေဖို့ဆုတောင်းပါတယ်ကောင်းချီးပေးပါတယ်ဖာမဆာဖျားခင်တာတို့ဆုတောင်းကြံစီတဲ့အရာထက်ကိုရောရှင်တာ၏ကြီးတော်အမှုဖြစ်တော်မူတော်ဖျားကိုရောရဲ့လှုပ်ဆောင်တော်အရာအလေးလာအကြံစီကိုသိရှိနားလည်ပြီးတော့တာ၏ချီးမွမ်းနိုင်ဖို့လည်းဝိညာဉ်တော်ဆက်လက်မဆာပါဒီနေ့ပါဝင်တော်မိသားစုတို့အားလုံးမိထားရမိသားစုတွေအားလုံးကိုသခင်ယေရှုနာမဖြင့်ကောင်းချီးပေးဆုတောင်းပါတယ်ဖဖျားအာမင် Thank you Jesus Thank you Jesus Thank you, Jesus. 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 Thank you, Jesus.
မနိုရင်ကောင်းချီးပေးပါမယ် သုံးပါးတဆူဖျားဖြစ်တော်မူသောခမည်းတော်သားတော်တရှင်တော်ဝိညာဉ်တော်ချစ်ချင်းမြတ်တာကဲတင်ခြင်းမိစ္ဆာဖွဲ့ခြင်းစုကျေးဇူးပေါင်းတို့သည်ကိုရှင်ဖျားသခင်တိုင်းပေါ်မှာစက္ကပ်ပါဝင်နေကြသောမိသားစုတည်တည်ပေါ်သို့၎င်းဆက်နွယ်သောမိသားစုရောက်စတိုင်းပေါ်သို့၎င်းယခုချိန်မှစသောကာလအစဉ်မြဲတက်ရောက်တည်ရှိတည်နေပါစေသော အာမင်အာမင်ဖျားရှင်နာမတာ၍ဘုန်းကြီးပါစေအတူတကွကိုယ်ကိုယ်ရတဲ့အခွင့်ဆုတောင်းရတဲ့အခွင့်အတွက်ယေရှုတင်ပါတယ်နောက်တစ်ဖက်ပြန်ဆောင်တွေ့ကြပါစို့